ဒီနေ့ပူဇော်မယ်ဆရာကတော့ကမ္မထံပိုင်းတမာရီကမ္မပါတယ်ဘာဝနာနဲ့ကမ္မထံတွဲဆက်ပုံဆရာလေးဖြစ်ပါတယ်ဓမ္မမိတ်ဆွေတို့မနေ့ကတော့ကကျမတို့တမာရီကမ္မပါတယ်ဇယိုက်နဲ့ကမ္မထံတွဲဆက်ပုံလေ့လာတဲ့အခါမှာအရင်ဆုံးကျမတို့ကဇယိုက်6ပါးနာမည်လေးကိုတက်ပြီးတော့ပူဇော်ရပါအခုဒီလိုပါပဲဘာဝနာနဲ့ကမ္မထံ 40တွဲတော့မယ်เนาะအဲ့တော့ဘယ်ဘာဝနာဒီဘယ်ကမ္မထံရတယ်လဲဆိုတာကိုကျမတို့ကလေ့လာမှဖြစ်တဲ့အတွက်ဓမ္မမိတ်ဆွေတို့ကခေါင်းစဉ်လေးကိုမှတ်ပေးပါเนาะမနေ့ကလိုပဲပထမအဆုံးမနေ့ကသင်တာဇယိုက်နဲ့ကမ္မထံတွဲဆက်ပုံဒီနေ့ပူဇော်မယ့်ဇယားလေးကြတော့ဘာဝနာနဲ့ကမ္မထံတွဲဆက်ပုံဒါဆိုရင်ဓမ္မမိတ်ဆွေတို့ညာဘက်လေးကိုကြည့်လိုက်ပါဦးဘာဝနာမှာအရင်ဆုံးမပူဇော်ခင်ဘာဝ
Parikama bhavana, upasara bhavana, apana bhavana, bang bhavana tongba. Takao buzo be bang shin. Parikama bhavana, upasara bhavana, apana bhavana, bang bhavana tongba. That's why bhavana tongba ya bizo in. Eri tongba ne. Toma yana in the Kamatan of Jamaru to Sammy. Yabago Jin, the Joniama, Pawana Nabaya Kamatani to Sammy. So, Sayayo, Chila Nushin, Toma Yare Kamatane Shide, Nabaya Kamatane Shide, Nabama Jainle, Toma Yare Kamatan, Nabaya Kamatan, Dinabama, Toma Yare Kamatanzo, Twilimit. That's on Jamaru, Yinzo, Toma Yare Kamatani, Jamaru, Yinzo, Libido, Chijam, Bono, Aro, Padigama Bawana, Ubasara Bawana, Abana Bawana, Toma Yare. Kamathaniya, Pratamao Zong Tweede, Akwa Kaleo, Apo Moji Lai Bao, Chin, the Mamiso, this Zayai Kaleo Kanali Mid Halai Bono, saying, Padigama Bawana, Ubasara Bawana, Abana Bawana, Toma Yare, Hala, the Kamathaniya Bari Lesuro, Nyabe Apo Dama, Tuye, Apo Dama Yeta Bide, Katai, Seba, Pin Nyabe Gojilae, Aduba, Seba, Pin to a Pait Halai, Tazoe, Dibaun Dima, Yanine, Kamatandi, Apo Moji Lai Do, Katain Sebae, Aduba, Sebae, Tazo Jamarua, Dana Seshini. Pinyabe Chanli Majile, Bawana Doma Yarazo, Jolai Baum, Bawana Doma Yalu, Yita Bibi, P. Apo Moji Lai, Dizoguago, Apo Moji Lai, Kayagara, the Die, Ana Bana, the Die. No, Pinyabello, Tessabido, Chilame, Meta, Gruna, Murida, Ubeca, Opoma, Balu, Yeta, Bale, Abemena, Leva. Dazoloshi, Kayagara, the Die, Anabana, the Die, Abemena, Leva, Esoin, Gunaroa, Aduba Seva, Katain Seva, Aduba Seva, Nase, Kayagara, the Di, Anabana, the Lizoin, Nasene, Abemena, Leva, Soro, Nasene. Ciao, Pinya Valu, Seti Leva, Hort, the Quatribiami, Toma Yasoro, Apo Moji Lido, Bali, Yitabale, Aruba, Leva, Sosoa, Nese Chauye, Aruba, Leva, Pong Lido, Tongze, Dazoe, Parigama, Bawena, Upasara, Bawena, Abana Bawena, Yanine, Kamatandi, Suzuba, Tongze, Chidao, Twilabigo, no, Dazoe, Jamaro, Suyulu, Tebido, Puzo, Mabe, the Mamisuru, and his own like Yamaga, Bawena, Tomaya, Quakalia, Dimadegue, Negue, Tongue, Eraleu, Jamarua, Kamatane, Abo, Moji Biro, Puzoama, Pibal, Takao, Jama Puzo, Biba, Meshi, Parigama Bawena, Upasara Bawena, Abena Bawena, Bang Bawena, Tongba, Katain Seva, Aduba Seva, Kayagada, the D, Anabana, the D, Abemena, Leva, Aruba, Leva, Bang, Tongze, Ba, Di, Parigama, Bawena, Upasara, Bawena, Apena, Bawena, Tongba, Ja, E. The mamma said, the Kapuzo, Bebao machine, not on Bebao, Bawena, Bawena, Ni, Kamatan, Dress, Seppo, Parigama, Bawena, Upasara, Bawena, Apena, Bawena, Bang, Bawena, Tongba. Katain Seva, Aduba Seva, Kayagada Tati, Anabana Tati, Abemena Leva, Aruba Leva, Bang Tong Seva, Di, Parigama Bawena, Ubasara Bawena, Abena Bawena, Tongba Ya E. That's on the moment of lonely thing, Tongba Long Ya E.
저러 바와나 시라 똥마 똥마 농야래 까마탄 소인 수수방 보내세 시발에 똥세 개다 소인 저카 부서야 엄마 인성 강생리우 사위 부서 밤에 바와나 니 까마탄 뚜에세포 파리가마 바와나 우바사라 바와나 에베나 바와나 방 바와나 똥바 가타인 세바 아두바 세바 가야 게다 테디 아나바나 테디 에베메냐 레바 아루바 레바 방 똥세바 디 파리가마 바와나 우바사라 바와나 에베나 바와나 똥바 롱야 이 ဒါဆိုရင်ဓမ္မမေဆိုသုံးပါးလုံးရတဲ့ကမ္မထံ30ဖြစ်သွားပြီ။ဒါဆိုရင်ညာဘက်ကိုကြည့်လိုက်ရင်ပရိဂမဘာဝနာဥပစာရဘာဝနာဘယ်နှပါးပဲရလို့ဆိုနှစ်ပါးပဲရနိုင်တဲ့ကမ္မထံကိုကျွန်တော်တို့လိုက်ရှာကြည့်လိုက်ပါဦးမယ်။အပေါ်မောကြည့်လိုက်တော့အနုဒတိ၁၀ပါးတဲ့ကဒီအထိဝဲသူကဘောင်ခတ်ထားတဲ့အတွက်ကြောင့်လို့ကျွန်တော်တို့ကလိုက်ကြည့်ရင်ဗုဒ္ဓအနုဒတိ၊ဓမ္မအနုဒတိ၊သ
Pi nao taka dhokwe dwe bia mi. Apo moji lai to. Ahare pati gula tinya. Sadu dadu wawo ten. Dekalo tete ahare pati gula tinya daba. Sadu dadu wawo ten daba. Paong seba di. Parigama bhavena. Upasara bhavena. Napa da ya i. ဒီနှုံးကျမတို့ကကြည့်ရမှာကသုံးပါးပူဇော်ပြီးသွားရင်နှစ်ပါးအလှည့်ဖြစ်ပါတယ်နှစ်ပါးအလှည့်ကိုနှစ်ခွက်တွေ့လိုက်တွေ့ပါလိမ့်အဲ့တော့ဓမ္မမိတ်ဆွေတို့ကပရိဂါမဘာဝနာဥပ္ပါစာဘာဝနာနှစ်ပါးရတဲ့ကမ္မထံဒီစုစုပေါင်းမနဲ့ပါးရှိလဲဆို၃၀ပါး sorry 30ပါးเนาะအဲ့ဒီ 30ပါးဘာလဲဆိုဓမ္မမိတ်ဆွေတို့မနေ့ရက်တုန်းကသင်ခဲ့တဲ့တတဇေယျနဲ့သူပြောတာ 6ပါးရှင်းပါရှင်းပါဆိုရင်ကျမတို့ကဗုဒ္ဓနုဒတိယနေပြီးတော့မရဏနုဒတိတိအတိုးလေးပြောရင်ရှင်းပါပြီးရင်အဟာရပတိကူလတင်ညာတပါးသဒ္ဓဓာတုဝဝဋ္ဌံတပါးဘောင်း7ပါးဒီပရိက္ခမဘာဝနာဥပ္ပါစာရဘာဝနာနှစ်ပါးသာယာယီအဲ့တော့ဆိုရိုးလေးပူဇော်တဲ့အခါမှာစသွားပူဇော်တာဖြစ်တဲ့အတွက်ကျမတို့ကတစ်ခုစီပူဇော်ပေးပါမယ်ဗုဒ္ဓနုဒတိဓမ္မနုဒတိတန်ဃာနုဒတိသီလနုဒတိစာဃနုဒတိဒေဝတာနု
Tandaba, Bong Seva Di, Parigama Bawena, Ubasara Bawena, Nabada Yai. Not a mamma's Zayalia, two hundred to a lighting lipuzoin, Macabau, no? Okay, that's why the mamma's a little happy bare, Parigama Bawena, Ubasara Bawena, Nabaya Kamatown, Jamaru Puzoama, Boda, no daddy, Dama, no daddy. Tanga, no daddy, Tila, no daddy, Saga, no daddy, Deweta, no daddy, Ubatama, no daddy, Marena, no daddy, tea, no daddy, ba, no daddy, shepa, Ahare, pericula, tenya, deba, setu, dadu, wawotan, deba, baum, seba, di, perigama, bawena, Ubasara bawena, nabada ya yi. That's why the mamma said, Yaba vilashin. That's why the mamma said, Upper di, perigama bawena, Ubasara bawena, abana bawena, toma yara ha, di kamatandi, tomse. Perigama bawena, Ubasara bawena, nabaya de kamatandi, seba, paula in kamatan, leze, dadamlo gongzin goga, bawena ne kamatan, dresap. ပေါ့ဒါဆိုအစနေတစ်ခေါက်ပူဇော်ပေးပါဦးပရိက္ခမဘာဝေနာဥပ္ပစာရဘာဝေနာအပ္ပနာဘာဝေနာဘောဘာဝေနာ၃ပါးကတိုင်း၁၀ပါးအတုပ၁၀ပါးကာယကဒတတိအာနာပါနာတတိအပ္ပမညာ၄ပါးအရူပ၄ပါး Bang, tong se ba di, perigama bawena,
upasara bawena apana bawena tong ba long ya i Buddha nautati dhamma nautati sangha nautati tila nautati saga nautati devata nautati upadama nautati marana nautati bang anautati shippa ahare patikula tinya dhaba satu dadu wawutan dhaba bang seva di parigama bhavana upasara bhavana napada ya i pi jamaro zan ne kamathan twaset pong le u chi ba me haro dhamma misoe lo a di niya le ma ba le so zan ne kamathan twaset pong da so zayai tong a zayai 6 myo jamaro pu so de bhavana rong a le bhavana 3 ma o jamaro pu so ja ba de da mae zan ja lo dhamma misoe jamaro a ti bi phit de twa ja mlo zan a myo sa u jamaro ma pu so ro bo no to do dhamma misoe jamaro ti de kha ma zan ma ruba zan ne aruba zan ne 2 myo shi ba de ruba zan ma prathama zan Duriya zan, Tariya zan, Zarautha zan, Pinsama zan, Shibi, Aruba zan, Jaro, Agata, Nebiro, Newati, Trudi, Pinsama zan, Nebibo, no? And I leo, the mamma zo jamal, TV, Pite, Sierra, Tebiro, Mabuzo, Robo. Then I'm the mamma zo roa, Tariya zayalima, Bahma, Tam, Nezoro, Zane, Kamatan, Doe, Seppo. Biro, Sabi, Luang, Dua, Jamara, Sabi, Chilaido, Patama zan, Imbuzome. Aro, Patama zan, Yan, in a Kamatan, ธรรมะมิโซดีเสียนักกว่าโจจี้ไล่တော့อปอมาบาเยถ่าบาเลอตุบาเสบาดาซอยปรมัสสัญญะไหนเนี่ยกรรมฐานเลโจจี้ไล่တော့อตุบาเสบาဒီဘက်မှာလိုက်ရှာကြည့်လိုက်မယ်ဟောပတွေ့ပြန်ပြီပဆိုတာပထမဇံမယ်အပေါ်မောကြည့်လိုက်တော့ကာယကတာတတိဒါဆိုရင်อตุบาเสบากายကတာတတိဘောင်းစတဘာဒီပထမဇံတတ်တ်ကိုသာရနိုင်၏ ဒါဆိုရင်နှစ်ခွက်ကလေးတွေ့သွားပြီ။ပါမြင်ကျမတို့ပထမဇန်လေးပူဇော်ရုံပဲ။နော်ဓမ္မမိတ်ဆွေဒါကြောင့်မလို့ပထမဇန်ရနိုင်တဲ့ကမ္မထံလေးကိုပေါ်မော့ကြည့်လိုက်တော့အတုပါစေပါပြီးညာဘက်မှာကြည့်ရင်ကာယကတာတတိပေါင်းစတဘာတိပထမဇန်တသက်ကိုသာရနိုင်ပြီ။ပထမဇန်ဆိုတာနဲ့ကျမတို့ရူပပထမဇန်လို့အလိုလိုသိပြီးသားဖြစ်တဲ့အတွက်ရူပအဆိုရူပဆိုစကားလုံးထပ်ပြီးတော့မထည့်တော့ပါဘူးနော်။ဒါကြော
바레 따리야 잔레 바레 베 아티 바레 소로 자로타 잔 아티 피데 레구 롱 잔 레구 롱 로 아티베 야 바레 다자모 로 다마메 소로 디 니야 레 마 스톡 가 잔 잔 레구 롱 야 나이 네 소아 리 티 야 바메 다자모 로 두카이타 잔 피 인 따니 สตุกะสตุกะสัน4บาลงยะနိုင်เนี่ยกรรมฐานอปอมอดิไล่တော့บาอีถ้าแล้วสออปัมปัญญา4บาเนี่ยเมตตากรุณามุทิตาเมตตากรรมฐานเยกรุณากรรมฐานเยมุทิตากรรมฐานปองไล่ดิ3บาโอปวามะเยทุกขิตาสันตะนิสตุกะสัน4บาลงโกยะနိုင်อีอะแล้วสวยโยเลปูโซบาบะเนี่ยธรรมะมุสุนัดท่องไปบาอูရှင်เมตตากรุณามุทิตา ทุกขิตาสันตะนิสตุกะสันเลบาลงโกยะနိုင်อีธรรมะมิสุยะบาล่ะရှင်เมตตากรุณามุทิตาบางตองบาทีทุกขิตาสันตะนิสตุกะสันเลบาลงโกยะနိုင်อียะบาบีล่ะရှင်ดาซอยธรรมะมิสุปฐมสันตะตะโกยะနိုင်เนี่ยกัปปะทังอปอมอจิไล่တော့ อตุบะเสบะนอกตะคู่อ่ะกายะเกตาตะดิบ้าง 7 บาติปะทะเมสันตะตะโกตายะနိုင်อิเมตตากรุณามุทิตา
방, 똥, 바, 디, 두키, 다, 산, 다니, 사토, 가, 산, 레, 바, 롱, 고, 야, 나, 이. 삐인, 내 마음을 쓰러, 사토, 다, 사토, 가, 산, 레, 바, 롱, 야, 비, 로, 뼈미, 제 마루와, 나, 바, 리, 오, 라, 샤, 라마, 또, 센, 라. ဒါဆိုရင်ပြင်စကဆိုစကလုံးလေးတွေ့လိမ့်ပြင်စကဆိုတာဇန်၅ပါးလုံးပရမဇန်နေပြီးတော့ပြင်စမဇန်အထိအဲ့တော့ပြင်စကဇန်ရနေတဲ့ကမ္မထံအပေါ်မောတိလိုက်တော့ကတိုင်း၁၀ပါးနောက်တစ်ခါညာဘက်ကိုလိုက်ရှာကြည့်လိုက်တော့ဒီနားမှာလဲတွေ့ပြန်ပြီအပေါ်မောတိလိုက်တော့အာနာပါနာတတိပေါင်းလိုက်လဲသူကဘယ်နှပါးပါလဲ၁၀ပါးပဲ၁၀ပါးသည် ပြင်စကဇံ၅ပါးလုံးကိုရနိုင်၏ဓမ္မတစ်ခေါက်ပူဇော်ပေးပါဦးမယ်ကတိုင်း၁၀ပါးအာနာပါနာတတိပေါင်း၁၀ပါးသည် ပြင်စကဇံ၅ပါးလုံးကိုရနိုင်ဓမ္မမိတ်ဆွေတို့ကပထမဦးဆုံးပထမဇံကိုကျမတို့ရှာတယ်ဇံပြီးရင်ဩဇံ၄ပါးလုံးစတုတ္ကဇံ၄ပါးလုံးကိုရှာတယ်ပြီးလို့ရှင်ပြင်စကဇံ၅ပါးလုံးကိုရှာတယ်သုံးခုပြီးသွားပြီးပြီးနောက်တစ်ခုကျမတို့ကဩကြည့်လိုက်တော့ပြင်စမဆိုတော့၅ခုမြောက်ဇံလေးကိုလိုက်ရှာကြည့်လိုက်မယ်အပေါ်ကြည့်လိုက်တော့ဥပိ္ခာအဲ့တော့အစိုးရလေးကိုဝင်လိုက်ရင်ဥပိ္ခာသည် รูปปินสมะสันตะตะโกดายะไนอีดิปินสมะสันဆိုတာรูปကိုပြောပါတယ်ဒါကြောင့်မလို့ဥပိ္ခာသည်รูปปินสมะสันตะตะโกดายะไนอีတစ်ခေါက်ပူဇော်ပေးပါအောင်ရှင်ဥပိ္ခာသည်รูปปินสมะสันตะตะโกดายะไนอีဒီပင်စမေဇံလေဒီမှာလည်းဘာရေးထားပါလဲပင်စမေဇံဒါကြောင့်သူ့ကြတော့ဘာဖြစ်သွားလဲဆိုတော့အရူပ ဒါကြောင့်မလို့အရူပ၄ပါးသည်ဆိုင်ရာအရူပပင်စမဇံကိုရနိုင်၏ဓမ္မမိတ်ဆွေတို့သိရမှာကအရူပ၄ပါးသည်ဆိုတာအာကာဝိညာဉ်အာကိဉ္နေဝအာကာသနိစ္စယရဏကမ္မထံကိုကျမတို့ကကြိုးစားပွားများအားထုတ်မယ်ဆိုရင်ဘာဇံကိုရမယ်ဆိုအာကာသနိစ္စယရဏပင်စမဇံကိုရမယ်ဒါလေးကိုဆိုတော့ဆိုင်ရာဆိုသူ့ဆိုင်ရာဆိုင်ရာ၄ပါးကို ကမ္မထံကိုအထုတ်ရင်နေဝပင်စမဇံကိုရအောင်ဒါကြောင့်မလို့ဆိုရိုးထဲမှာအရူပ၄ပါးသည်ဆိုင်ရာအရူပသူကြရူပမဟုတ်တော့ဘူးအရူပပင်စမဇံကိုသာရနိုင်၏ရပါလားရှင်ကပူဇော်ပေးပါအောင်ရှင်အရူပ၄ပါးသည်ဆိုင်ရာအရူပပင်စမဇံကိုရနိုင်၏ရပါပြီလားရှင် ဓမ္မမိတ်ဆွေတို့ဆိုလို့တက်ပါပြီလားပထမအဆုံးပါရှာလဲဆိုတော့ပထမဇန်နှစ်ွက်ရှာတယ်ပြီးသူ့ရဲ့နည်းနည်းများလိုက်တာသူခိတဇန်ဆိုတဲ့သရုပ်ဒဇန်၄ပါးလုံးရှာတယ်၄ပါးတဲ့နည်းနည်းများတာပြင်စကဇန်၅ပါးကိုရှာတယ်ရှာပြီးွားရင်ရူပပင်စမဇန်ရနိုင်တဲ့တပါးကိုရှာတယ်ပြီးရင်အရူပပင်စမဇန်ဒါဆိုရင်ဓမ္မမိတ်ဆွေတို့ကျမတို့ ਨੇ တစ်ခေါက်ကျမနဲ့ဓမ္မမိတ်ဆွေတို့အတူတူပေါ့န
da te di bong sa de ba di pa te me san ta te ko da ya na i metta karuna mudita bong tong ba di dukkhita san tani satokka san le ba long ko ya na i tadain se ba anapana tati bong sada ba di pinsaka san nga ba long ko ya na i upekha di rupa pinsame san tatat ko da ya na i arupa le ba di saya arupa pinsame san ko da ya na i da so yin jamaro san ne kamatan twet set pi yin di namai kle o nen ne chou lai me no dhamma me swe lu di namai ja ro pi do ma naw da bai ja ma jamaro namai ne bhavana ja ro twet lai do po myan ne bo no aku pi nge kamatan 40 ho pi nge kamatan parama kamatan jamaro khwe ji ya a yin song sa twet de
Segai lomliya pinya kamatan. Tazo pinya kamatan ya nai ne hala kamatan ni o apo moji lai do katai seba. Tazo katai seba le pinya kamatan me. Pi aduba seba le pinya kamatan. Paung lai do na se ya wa. Gai shaji lai paung shin nya be ma pinya le tui be. Apo moji lai do kaya gada tadi ye anabana tadi ye abemenya leba ye. Tui ba la shin. Tazo guna do wa. Nasaye, Pido, Nasene, Dane Banglado, Nasene, Ni, Abemina, Leva Banglado, Nasene, Chop, being Comilado, Gilado Mogong deu, or Dimasoe, or Yalin alone, Yadrin, Pinyas or the Mamas of Matabim, no, does a paraman and Mamas or Yadrin, Pinyet, the Galo, the Mamas of Jamal Tinsas, or Mamami, Pazal, Tatu Labo, no, Pinyet, Tibagale, Pinyet, Pinyet, Cocalia, Nakwe, Apo Mogilado, Arubama. Agada Nisa Yeranane, Again Sinya Yerena, Kamatane, Babile, Pinya. That's also a Neset Chow Ye, Anna Artelido, Nesene, She, Bound Neset Badi, Ba Kamatamale, Pinya Kamatan, Dajamulo, Jamaroa, the Mata Kamatan Lizeo, Pinya Paraman Nakuquerome, So Yulio Windi, Katain Seva, Aduba Seva, Kaya Gada Tadi, Anna Bana Tadi, Abemenya leva, Agada Ninsa Yerena, Again Sinya Yerena, Bong Nese Shibati, Pinya Kamatan Mi Yawa Bilajin, Pinya Kamatan, Nesene Shiba. Okay, Paramakamatan Le Yuji Yama, Paramakamatan, Opo Modilado, Notary Sebare, Benebaya Valley, Shiba, Boda Notary Anevio, Marena Notary, Anotary Shiba. Pin Jamadilla, Lighty Labao, Hopperama Trivian, Apo Modilato, Ahare Padigula Tenya Deba, Sadu Dadu, Wawotan Deba, Paula in Jamaroa, Benebaya, Sebaya Nebabi, or Pin Pa di Palimi, Pinabe, Dibamale, sorry, da Palimi, Parama, Dibaka Palimi, Parama, Arapina Gojolame, Paminet, Paramas, Apo Modilato, Wenya Ninsa Yerena Kamatane. Newa tenya na ten jerena kamatan paula in senebadi ba lesoro ba kamatan lesoro parama kamatan ni ni de so sha twi win jamara so yo le win no me no buddha anudati ma marana anudati athi anudati shiba pi yin ahare patikula tenya daba sadu dadu wawotan daba Wenya Nisa Yerena, Newa Tinya, Natinya Yerena, Bong Sene Pati, Parema Kamatan Mi, Durubuzo Machine, Boda, No the D, Ma, Marena, No the D, T, No the D, Shepa, P, Hare Petit Gula Tinya Daba, Sadu Dadu Wawotan Daba, Wenya Nisa Yerena, Newa tenya na tenya yerena Bong sene padi Parema kamatan mi Taso in pinya kamatan bane bawale Nasane shiba Parema kamatan a sene ba Taso in pinya kamatan dwerali pizo wabi Tamami so yubide so yule yule Puzo beja wau no Gujamaru tamata bawana kamatan Lise ma Adeveri unale ya Gujamaru lila nire banche pare Menea Tima, Jamaru, Kadain Seva Bidwa Babi, Aduva Seva Bidwa Babi, and No Tadi Seva Ti Bidwa Babi. Erima, Kadain Seva Soyin, Dari Di, Yero, Yero, Miro, Lero Sadi Pi, Kaname Liru, Judwa Bari, Pi, Nila Bida, Lohita, Oda Dasu, a young Lina Bede Bidwa Bari, Aloka Jaro, a young Limpi Bido, Agada Jaro, about Hilly. Taliria, Neme Lady, you tarry a dray, tomorrow bigger, you see by name up your entire pinya, sure a dray, a mean ama lady called tarry a dray, taria pinya came a tamabe. Aduva save all of your ye, Guna Gadain save out, there you go, Gaubiazi, look out kind, there you go, Samula now Grega. There you go, Gaude, Kama, Miro, Yero, Lero, Miro, Sadi, being a new shrine, if you yawling about him in sorrow, though there you go, Gau kind, Pama Gaulo. May out to a name war hara live a pit edre, di gadain seva, a day ago di dinya pepibai. Daka, aduva seva, aduva seva, sredre, madaya, madinis, aso boyasro,
후부 양양 두가 아두바로 요매니래 아두바 사디사디비 유도래 드래장 다리래 디에고 샤진 바마샤로 매야우 내매미야베 피해장 디 아두바 세바래 비냐 깨매탄 매피바래 다디야네 나르카 쯔마로 아노드리 세바 아노드리 세바오 지인 페야디야 땅가 소인래 두아 뽕노와 니비로 고노티 도아라 소라 고노 소라 냐스와비야 땅땅 나이 시앗도 고니 เนาะเตย่าတော်မှာရှိတဲ့ဂုံတတ္တိတွေအယေချင်းနေတန်ဃာတော်တို့မှာရှိတဲ့ဂုံတတ္တိအယေချင်းနေမိမိရဲ့သီလမိမိရဲ့စာကစွန့်လွတ်မှုပြီးလို့ရှိရင်ကျမတို့တဏ္ဍာမှာရှိတဲ့သူတော်ကောင်းတရားဒါတွေကိုယူလိုက်လို့ရှိရင်ဗုဒ္ဓနုဒတိကနေမရဏနုဒတိထိစသည်ဖြင့်အာယုန်နေအာယုန်နေကိုယူသွားလို့ရှိရင်သူ့ရဲ့တရေကိုပြောပါဆိုအနုတ္တတိလို့ပြောတဲ့အတွက်ဘာကိုယူရလဲဆိုအာယုန်ကိုအာယုန်ပြီးပြီးတော့ ဗုဒ္ဓနုဒတိဆိုဖရာရဲ့ဂုံတွေကိုအဖန်ဖန်အောင်မြင်နေရတယ်ဆိုတော့ဘာလို့တိုးစေတာဆိုတော့တတိကိုတိုးစေတာပဲเนาะအဖန်ဖန်ထက်ထက်အောင်မြင်စင်ခြင်းအမှတ်ရတယ်ဖရာရဲ့ဂုံတရားရဲ့ဂုံတန်ခါရဲ့ဂုံမိမိရဲ့သီလရဲ့စင်ကြယ်နေတဲ့ဂုံမိမိရဲ့တန်တန်မှာရှိနေတဲ့လွတ်လွတ်စွန့်ကျဲနိုင်တဲ့ဂုံဒါတွေကိုအောင်မြင်နေရတဲ့အတွက်ကြောင့်ဒီကမ္မထံနေအနုဒတိ၁၀ပါးရဲ့တရေက
ဒီနေ့တော့ဘုရားကုံတရားကုံနေယူရတာရှိတယ်ပြီးရင်ကျမနောက်မှပြောမယ်အနုဒတိစေပါလုံးရဲ့တည့်ရကိုဒီတတိကိုကျမတို့ကအဖန်ဖန်အထက်ထက်အောင်းမေစင်ချင်းအမှတ်ရတာဖြစ်ပါတယ်ဒါတိရပြီနော်ပြီးဒီကနေ့ကျမတို့ဆက်တက်သွားမှာကအပမညာ၄ပါအပမညာဆိုတဲ့စကားလုံးကအတိုင်းအရှိပမာဏမထားဘဲနဲ့ ပြန်ပြန်နှံ့နှံ့ပွားများတယ်တရားအပမညာလို့ပြောတယ်။ဤ၍ဤမြလောက်ကလေးပဲကန့်တတ်လို့မရဘူး။အတိုင်းအရှိပမာဏမထားလို့ပြောတဲ့အတွက်အဲ့လားတိုင်းတာတဲ့နေရာမှာဒါကတော့ဒီလောက်ပဲဒီရားဒီလောက်ပဲဆိုပမာဏဆိုတာလေအတိုင်းတာပဲ။နော်အတိုင်းရှိပမာဏဒီနေရာမှာဆက်လို့နည်းနည်းပြောပါဦးမယ်။ပမာဏနဲ့မှားတတ်တဲ့စကားလုံးကပဏာမနဲ့ မှတ်တတ်ကြပါတယ်ကျမတို့ကရှင်းစကားလုံးနဲ့နောက်ကစလုံးကမှားသွားတတ်တယ်ရေးရင်လည်းမှတ်တတ်တယ်ပြောရင်လည်းမှတ်တတ်တယ်ဒါမပြီးတော့မှနာချီဒီမှာကျတော့ပဏာမကျတော့နာချီပြီးမှမဒါဆိုရင်အသေးပဲလည်းမတူတော့ပမာဏဆိုတာကအတိုင်းအရှိဟုတ်သုံးတယ်အတိုင်းအရှိအတိုင်းအတားစသည်ဖြင့်တိုင်းတာတယ်လို့ပြောရင်ဟာလားဟာလားတို့မင်းပေါ်မှာထားရှိတဲ့မေတ္တာတွေကတော့ဟာလား မိုးလောက်မကပါဘူးအတိုင်းတာပမာဏမရှိပါဘူးစသည်ဖြင့်ကြရင်ပမာဏဆိုတာအတိုင်းအတာเนาะအတိုင်းတာအတိုင်းရှိပနာမဆိုတဲ့စကားလုံးကကြတော့ရှိခိုးခြင်းပနာမဆိုတာဘာလဲရှိခိုးခြင်းတမမေးရွှေမြရှိခိုးတယ်ရိုသေးပြုတယ်ဆိုတဲ့အဓိပ္ပာယ်ပါပဲပနာမဒါကြောင့်ယေရနာမြတ်သုံးပါးကိုရှိခိုးရင်ယတနာတရားပနာမအဲ့ဒီလိုသုံးတာ ဒါကြောင့်ကျမတို့ဟလာပြောကြဆိုကြလို့ရှိရင်ဟလာအဖွင့်အနေနဲ့အဖွင့်စကားပြောကြတာကိုပနာမလို့ပြောတာမဟုတ်တချို့ကအဲ့လိုပမာပါဠိစကားလုံးကြီးရောနေတာတွေရှိတယ်เนาะဒါကြောင့်ပနာမဆိုတာအယုဒေပြုတာရှ िख ိုးတာပမာဏဆိုတာကအတိုင်းအတာเนาะဒါလေးကိုပြောကျွန်တော်ပနာမအနေနဲ့တင်ပြရမယ်ဆိုရင်ဟလာစကားပလင်ခံပြီးတော့ပြောတယ်လို့တချို့ကယူဆကြတယ်အဲ့ဒါမဟုတ်ပါဘူး ပနာမဆိုတဲ့အဓိပ္ပာယ်အယုဒေပြုတယ်ရှ िख ိုးခြင်းပေါ့เนาะဒီစကားလုံးလေးသိထားပါမယ်အခုပြောရမှာကပနာမမဟုတ်ဘဲနဲ့ပါလေပမာဏအတိုင်းအရှိပမာဏမထားပဲဆိုတော့ဟလာကိုချစ်တဲ့သူဆိုရင်ဟလာနည်းနည်းလေးပုံမယ်မုန်းတဲ့သူကြရင်ရောမယ်ဒါမျိုးလည်းမဟုတ်ပါဘူးကိုမြန်မာနိုင်ငံသူနိုင်ငံသားဆိုရင်ပုံမယ်တခြားနိုင်ငံသားဆိုရင်ရောမယ်ဒါလိုမျိုးမဟုတ်ဘဲနဲ့ အတိုင်းရှိပမာဏမထားပဲပြင်းပြင်းနဲ့နဲ့ပွားများမယ်တရားအပမညာလို့သုံးတယ်အပမညာလို့လည်းသုံးတယ်နောက်တနည်းအပမာဏအပမာဏကိုလည်းကျမတို့ကယူလိုက်ရင်အပမာဏလို့လည်းယူလို့ရတယ်ဟုတ်ပြီနော်ဒါကြောင့်အပမညာတရား၄ပါးအပမာဏတရားလည်း၄ပါးဒီတရားတွေအနေနဲ့ကျမတို့ယူကြတဲ့နေရာမှာ အပမညာဆိုတဲ့စကားလုံးကိုဓမ္မမိတ်ဆွေများစေတသိက်ပိုင်းမှာတွေ့ခဲ့တယ်အပမညာစေတသိက်ဆိုဘယ်နှပါးနှစ်ပါးတွေ့ခဲ့တယ်ဘာနဲ့ပါလဲလို့ပြောရင်ကရုဏာနဲ့မမိတာပေါ့နော်အ
Ala apaminya sedete napa. Aku saga sedete mau bene. Apaminya teya liva soi. Pali tuku dola le soi. Mita dola me. Piye upika dola. Upika rubaru salomau ni le tadi tame. Dini ama.มิตรเอามิตรโลยะเป็นนั่นเฉยๆมิตรโลเวพะเมทีนี้อามาตาวินบุญนั่นลงสิ่งที่ได้ด้วยจากอปอตโลงกูอัตติเมทีไรเดอัตติมานิสัยนี่ทำไมมาโยโย่หมดตะเวทุบานี่ได้ด้วยตะเวเลทุตาตันโยพะโยสัตตันสุเรด้วยมาเยตะเวทุเนี่ยดาวินบุกาซาลงแต่เปียงตัวเรามาเยสัตตามิตรดาวมันบุยชาดามิตรลุยพามิมิตรลุยเป็นเถอะมาบายเอาน้าเด็กค่ะทีนี้อามาเล่นมาเจเจอะไรจะชั่วกะยากเอาด้วยยิ่งชาไม่เล่นเพนเนี่ยถ้าบาลีพี่เด็กยิ่งมาสักคำหูถ้าจะบาลีสักลมยิ่งเด็กด้วยจังยากเอาด้วยชาเล่นพามิรักลุยพามิถ้าจะยากเอาจะช่างยิ่งสู้รู้ลุยพามิอะไรมาเลยกรุณาลุยพามิแต่ชั่วจะรอทีนี้อามากะรุณาอู ก็ล่ะดีนี่อามากาจิโอเลสกัลลงอัตตังกังเงินแต่เนี่ยพัจจาร์เลยแกดีนี่อามาเลยยากเอากูเลยมาบีพัจจาร์เลยเราไปรู้พัฒนาจับบุเลสโอแกยูน่าลูพัจจาร์อะไรแกยูน่าลูสุยมาบาร์เลยสโลมาวเยี่ยนเลยกังเงินเนี่ยจะช่วยทาราดิมีอาชีพเนาะแต่เรื่องสารีมาวจานีรีมาวมานีรารีทบุญีเวแกยูน่ามาหอบบ่าวบ่าวเลย กรุณาลูกพ่อมาแม่มาเลยถ้าเรากรุณาเสด็จได้สบีรอถ้าเราเสด็จได้ไปมาด้วยแกบีน้องจะถ้าเราไปด้วยบีดามุดีดับยาตนาเมื่อชิวทีนี้อาจารย์เลยอุปิขาพระเจ้าดาอุปิขาเป็นสโลมองใจมาตัวเด็ดเดี่ยนเนี่ยที่มาเลจีเนี่ยคาโกเนี่ยกาจีเนี่ยคาโกเนี่ยเส้นอะไรบอดลงอัตติเมตีเนี่ยอัตติตัววิทูเนี่ยป้าสาวเนี่ยใส่เนี่ยด้วยจังตัววิเลทูกัตเตมิวตุเลบาเวเลย สาลงเดินเนี่ยไปพัดไล่เด็ดด้วยอุปิขาลูกไปพัดบ้าไหมอุปิขาลูกพัดลูกไม่ยาวด่าสุยมิตรกรุณามุดิตาอุปิขาบ้าอับเป็นมีนากรรมฐานอับเป็นมีนาเตียกรรมฐานสออายุเนาะอับเป็นมีนาเตียลูกเบลีอัดได้สิประมาณนั้นเมื่อเจเจเปลี่ยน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 นั่นน่ะพ่อแม่กรรมฐานอายุ เป็นบาลีสุยลีบาพิบาลีเออเราไปดูเรื่องบาลีสุราเปล่าเลยบ่บาลีสุยมิตรใจได้เบิกอ่ะจู่ลูลาเช่นนาซีรามิตรกรุณาสวัสดนาจินาระมุดีจ้าสาวันยาวยาระอุปิขาจารอจู่ลูลาเช่นตบบาลีมาใส่มือตนาเนี่ยเจนาจินเนี่ยเลยมาใส่โนบุวันยาวดานเนี่ยเลยมาใส่เมดีตงกูลงบ่มาเย็นเย็นเนี่ยดีนี้มาฮัลโหลดี อาจารย์ลูลาเนี่ยตบเลยไม่พี่โตแต่น้าเลยไม่พี่โตวันเดียวได้เลยไม่พี่เบนเนี่ยลิลิวชิวลาในเนี่ยสักเล่เล่ท่าลาในเนี่ยตบโก้อุปิขาลูโตเนี่ยแต่เจ้าดีเลี้ยงกูเรามาอาศัยอันยิ่งสมดีอุปิขาสุเรติยาดีอาศัยอันยิ่งสมเพียบไปเออเบรีบอมาอาจารย์ลูลามาเลยลูกเบียวอินทารียามีบอมามาหอบูตาดีตุเดบารีบอมาตุเดบารีสุเรนียามามาตัดตัววารีบอมาตัดตัววารีอายุบิวเรสโรตัดตัววารีมาลูเรเลบามีเนี่ยดีเลบามี แต่ว่าเรียวอายุบิวเรสโรแต่ว่าเรียมาลูเรเลบามีเนี่ยดีเลบามีเจมารีเลบามีเปรีบุนารีเลบามียาวจามีมาโกงบาบีบ่แต่ว่าปีเนี่ยลูกจมารุตงไหนแต่ว่าปีเนี่ยดีมามามิดาสุราโกเทตตาเดแต่ว่าเรียสุยโกเทชันดาเรชันดาจริงกูตุกะชันดาดูลูกเบียวเจเนกามาอีกาลีเทไลโดอีกาลีเทไลโดตุกิดะ เนาะตุกิดะตัดวารีบมาแต่เจ้าตุกิดะตัดวาปีนี้ดีบมาปีนี้ลูกเบี้ยเรื่อยๆลูเรียนเนี่ยเดียวเบี้ยมาเรียนเปรีบมาโกงบาลีไหมแต่เจ้าตุกิดะตัดวาปีนี้สักกูเด็ดชันดานี่เลยกูเด็ดตานี่เลยสุรอะไรกูเด็ดซาซาเอียปีส่งนี่ซีโอซากัวกูเด็ดปีส่งซาตาเร่ดูเลยตุกิดะไหม กูเด็กปีนี้เรียนเนี่ยตุกิดาเวกูเด็กลูกชิ้นลูกเข็มปอนี่เนี่ยตุกิดาเวกูเด็กซาซาเอียตานลุนนี่เด็กตุกิดาตัดวาปีนี้ดีมาโยกูเทอสิ่งหนึ่งตัวเลยกูเล่ามาไม่เปลี่ยนส่วนเนี่ยปกติจะเราดูค่ะสิ่งนี้เด็กตัดวาดีจ้าเลยตัวเลดีได้ไหมดูคิดจ้า
tattawa pinya di bo ma mimi the ta lun ne du re bo yo mimi the nain ja de du re bo ma be pauko re ko we twei twei a chu lo la chan na si chin ne tabo le di mitta ye tabo le we phit ba de da ja a chu lo la de tru ye a chu ko lo la de chan na si chin ne hala sin ye re ko pyao si chin ne a chu lo la bi ro a sin tha wa ra chan na si chin ne tabo hala kaung chu re ko saung ywe pe chin ne tabo da ko we jama ro ga mai swe swa di tabo we mai swe so de tabo de ya di mai swe bo ma a mye dan a chu re ko lo la de a pit de ko ma phit si chin mu chan na si chin mai swe ba ma tabo tha de ja mitta ko mitta ga ni la de atwe mitta lo jama ro tong tha de no da ja a chu lo la chan na de so de de ja tani ya phin byo yin da ko naw tani byo yin chicken เน่ soe sa ka long tong na bo no a jo lo la chan na si de chicken เน่ tbo le di mitta ye tbo le be phit ba de de a yon pyu ya ma ga di tattawa pinyet de u a yon pyu de dukkhita yo dukkhita o tattawa pinyet de u a yon pyu ywe da tattawa pinyet ko a yon pyu ro a yon ga pinyet da be me tbo le ko yu yin tu ro de a paw ma a yon pyu pi ro ba de to aw lou wa ma le so yin အကျိုးလိုလားချမ်းသာစေခြင်းနဲ့မေတ္တာသဘောကိုဘာဝနာလဲပါထားတဲ့အတွက်ခုဘာဝနာကတမထလေစိတ်တဏ္ဏမှာနိဝရဏတွေငြိမ့်စေရမှာလေဒါကြောင့်စိတ်တဏ္ဏထဲမှာမေတ္တာကြတော့ဘာနိဝရဏကိုငြိမ့်စေမလဲဆိုရင်ဗျာပါဒနိဝရဏကိုငြိမ့်တော့မှာဟုတ်ပြီနော်ဗျာပါဒဆိုတဲ့ဟဲ့လားဒီနေရာမှာဆင်းရဲစေခြင်းနဲ့သဘောမကျေနပ်တဲ့ဒေါသသဘောဒါတွေကိုငြိမ့်စေပြီးတော့အကျိုးလိုလားချမ်းသာဆိုတော့ဒုက္ခိတထဲမှာကိုချစ်တဲ့သူတွေလည်းပါမယ်ဒုက္ခိတထဲမှာမုန်းသူတွေလည်းမပါဘူးလားဒါကြောင့်မုန်းသူတွေကရန်သူတွေကချစ်သူတွေကရန်သူတွေဟဲ့လားချစ်သူတွေရောမုန်းသူတွေရောမိတ်ဆွေရောရန်သူရောတိသူတွေရောမတိတဲ့သူတွေရောအကုန်လုံးပါတော့မယ်အဲ့ဒီပေါ်တွေမှာဘယ်သူကိုမဆိုအကျိုးလိုလားချမ်းသာစေခြင်းနဲ့သဘောလေးကိုဘာဝနာဆိုတော့တိုးပွားအောင်ကြိုးစားရတော့မယ်အဲ့တော့ချစ်တဲ့သူကြရင်နည်းနည်းများများအကျိုးလိုလာပြီးတော့မုန်းတဲ့လူကြတော့နည်းနည်းပဲအကျိုးလိုလာရင်ဒီမေတ္တာသည်အကန့်အကွယ်ရှိသွားရင်ပမာဏအတိုင်းတာရှိသွားပြီးအပမာဏမဖြစ်ဘူးအပမေညာမဖြစ်ဘူးအခုဥစ္စာမေတ္တာကိုဘယ်လိုသဘောဖြစ်အောင်ကြိုးစားအပမေညာအပမာဏဖြစ်အောင်ကြိုးစားရမှာဖြစ်တဲ့အတွေ့အဲ့ဒီလိုမေတ္တာပွားလာလို့ရှိကိုယ်တန်တန်မှာဘာတွေတိုးလာလဲဆိုခက်ထန်မှုကြံတန်မှုမရှိခြင်းဆိုတော့ဘာတိုးလာလဲဆိုအဒေါသသဘောလေးတိုးလာအဒေါသဆိုတော့သောဘနစေတသိက်သဘောဒီကိုယ်တန်တန်မှာတိုးမာလားမေတ္တာပို့တဲ့သူမှာတိုးမာလားဒါမှတ်ထားမယ်မေတ္တာပို့တယ်ဆိုတာအဲ့ဒီပုံကိုကိုအာယုံပြုပြီးတော့ကိုယ်တန်တန်မှာအဒေါသဆိုတဲ့စေတသိက်သဘောတွေတိုးလာတာဟုတ်ပြီနော်ဒါဆိုရင်မေတ္တာပို့ရင်ပို့တဲ့သူနဲ့ပွားတဲ့သူဘယ်သူအရင်ရလဲပွားတဲ့သူအရင်ရပြီးတော့ကိုယ့်ရဲ့စွမ်းအားကောင်းကောင်းသလားအအေးဓာတ်တွေများလာလို့ရှင်အဲ့အပင်အိတ်အောက်အပင်ရိပ်အောက်ကိုဝင်လိုက်ရင်အအေးဓာတ်ပြန်ကူးသလိုပဲကိုယ်တန်တန်မှာအာဒေါသသဘောတွေပွားလာတဲ့အတွေ့အဲ့ဒီရဲ့အာဒေါသအားကောင်းလာရင်ပို့တဲ့သူရောရောက်သွားလားမရောက်သွားလားတပည့်ရိတ်အောက်ကိုဝင်အေးတယ်လို့ပဲဒီလိုပဲလေဒေါသတွေအကြီးလာရင်ဒေါသကိုရှေ့တော့ကဥပမာပေးခဲ့တယ်မီးထုတ်နဲ့ဥပမာတူတယ်မီးထုတ်မှာမီးထုတ်မှာမီးရှိပြီအဲ့ဒီမီးကသူ့မြောက်ကိုမရှို့ခင်ဘယ်သူ့ကိုအရင်လောင်လဲဆိုမီးထုတ်ကိုအရင်လောင်တယ်လို့ပဲဟုတ်တယ်လားဟုတ်လားမီးထုတ်မှာရှိတဲ့မီးသည်အရာအခြားအရာဝိတ္ထုတွေပုဂ္ဂိုလ်တ ত্ত্ব ဝါတွေကိုလောင်ဖို့ပဲမိတို့နဲ့ရှုပ်ရှုပ်မိတို့ရှုပ်ရှုပ်ဆိုရှုပ်ကြပြီမဲ့သူများကိုမရှုပ်ခင်ကိုယ်အရင်လောင်ခံရတယ်လို့ပဲသူများကိုမယုသိစကားမစင်နဲ့ပေါ့မဲ့သူသည်သူများမစင်ပေမှာနောက်ကိုယ်အရင်ပေခံရတယ်လို့ပဲဒေါသရဲ့သဘောသည်သူများပူမာကနောက်ကိုယ်ကအရင်ပူတယ်ကိုယ်ပူပြီးတော့သူများကပူမဘူးပူလိုက်တာပေါ့ကိုတန်တန်မှာဒေါသဖြစ်လာပြီဆိုရင်မနောခံပြိယုဌာဏဒီဒေါသလေးကကိန်းနေတယ်အနုဒိယဟာလာဘာနုဒိယလဲဗျာပါဒနုဒိယပေါ့ကာမရာဂနုဒိယဗျာပါဒနုဒိယဟုတ်တယ်လားပဋိကပေါ့အေးပေါ့ပဋိကနုဒိယနိဝရဏပြောရင်ဗျာပါဒနိဝရဏအတူတူတွေပဲလေဟုတ်လားပဋိကနုဒိယအဲ့ဒါလေးဒီဆိုင်ရန်အကြောင်းနဲ့မတွေ့တော့အခုဆိုဒေါသငြိမ့်နေတယ်လို့ဘာမှမရှိတယ်လို့ဒေါသဖြစ်เสียအကြောင်းလဲပေါ်လာဒေါသဖြစ်
ပြစ်လာပြီဆိုပရိယုထာနာအဲ့ဒီပရိယုထာနာကနေပြီးတော့ဝစီကံကလည်းကြမ်းကြမ်းတွေထွက်မထွက်ကာယကံကရောရိုက်တာနဲ့ဒါတွေတတ်တဲ့အထီရောမဖြစ်သွားဘူးလားဒါကြောင့်ဒေါသသည်သူများကိုကာယကံမှုဝစီကံမှုတွေနဲ့ကျူးလွန်ရင်ပြုတာဝါစာတွေလည်းဖြစ်နိုင်တယ်သူများကိုစေရေးတိုင်းထွာတာတွေလည်းဖြစ်နိုင်တယ်နောက်ဆုံးသူများကိုတတ်မှုတွေအထိလည်းဖြစ်သွားနိုင်ပေမဲ့အရင်ဆုံး ပါအရင်ဖြစ်လဲဆိုကိုတန်တယ်မှာဒီဒေါသမီးကအရင်လောင်လားမလောင်လားလောင်ပြီးတော့သူများတော့ခံလိုက်ရမယ်ခံလိုက်ရတာကပြုသူကအသိဖြစ်သူကအဟောင်းဆိုခံလိုက်ရတာသူဘက်ကအဟောင်းကိုကတော့ကံအသိပြပြီလားမဖြစ်ဘူးလားသူများကိုတတ်လိုက်ရလို့သိကျင်နေသွားဒါပေမဲ့အဲ့ဒီကံကိုပြန်ရမရရလိုက်တာမှဓမ္မမိတ်ဆွေများဟာလာပထမဇောဒီဘဝတတ္တမဇောဒုတိယဘဝအလဲဇောငါးချက်နိဗ္ဗာန်မရမီတတိယဘဝနေနိဗ္ဗာန်မရမီစက်က
ပါရီပညာဖြင့်တာလုံးတဲ့ပုဂ္ဂိုလ်ဆိုပိုရွေ့အပြစ်ကြီးမကြီးအဲတက်လိုက်မိတဲ့သူကမိဘဖြစ်နေခဲ့ရင်မာတုဃာတကကံတို့ပိတုဃာတကကံတို့ဆိုပိစာနန္ဒရိယကံကြီးငါးပါးတွေကနှစ်ပါးတွေကတစ်ပါးပါထပ်ဖြစ်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဟလာသေသွားလို့ရှိရင်ရုကံအာဟုတုဖြစ်တဲ့အတွက်အဝိဇိတိလည်းကြောက်အောင်မယ်ဟုတ်လားမဟုတ်ဘူးလားဗုဒ္ဓကြလည်းဒီကံနေနဲ့ဟလာကျမ
바와미야소아마 ตุติตุมะเยอัตตะโกคันแกยาละมะคันแกยาบะลောက်ติดิปะวะติโจอะไล่เลยโซโลชิยธรรมเมษวยเมียยะหันดาဖြစ်တဲ့ဘဝတောင်မှပုရိโจအနေနဲ့ကိုသားငါးရာရဲ့ရိုက်နေပြီးကခံရပြီးတော့မှပြိနေဗံဆံလာမဆံဒါကမာတုကတကပိတုကတကဒါဒေါသကနေသွားတာပရိကာနုတယကနေဟာလာဒီကနေပြီးတော့ပရိယုဌာနကိလေသာနောက်ဆုံး วิเดกมะกายกังวสีกังจุลွန်ตัวราหุล่ะหมอบุล่ะเออโทนี้ดูซาตะชู่ซอยิงยะหันดายีฤทธิ์ตัดเดอธิฤทธิ์แลผิดเดเอตะชู่จะเปลี่ยนเนาะเมษวาพะยาโหรตัดลุไม่เอาชินเทวะระโตจ่ารอเลยเออโซโลณีดากุตตันนันมาผิดล่ะเดดีดอธะโกอะจ้องปิ้วปิ๊ดตุ๊มะเปสีอ่างลุดตุลุดอธะเยสั่นจินเบอะดอธะโซเรตะโบลีกะเลดีโลเวกุตตันนันมาโตบวาลายิง သူများတို့အာယုံပြုတ်ပြီးတော့မေတ္တာသဘောလေးတွေနဲ့ဒါကတော့ဒါတနည်းအားဖြင့်ပြောရင်ဒါပြတ်မှတ်ပေါ့ပြတ်မှတ်ကိုအာယုံပြုတ်ပြီးတော့အာဒေါသဆိုတဲ့လက်နဲ့ကလေးနဲ့ထိအောင်မေတ္တာပို့နေပေမဲ့ပို့တဲ့သူစီရောက်တာမရောက်တာခဏသာကိုယ်အရင်ဆုံးတော့ကုသိုလ်သဘောတော်ပနသဘောတွေဖြစ်မဖြစ်အဲ့ဒီမှာမှအတိုင်းရှိပမာဏမထားဘဲနဲ့အကန့်အကွက်မရှိဘဲနဲ့ချစ်တဲ့သူတွေပေါ်မှာလဲမေတ္တာထားနို
ဒီလိုပါလေထားနေရမယ်ဆိုနောက်ပိုင်းကျရင်ဒီသဘောတွေသင်ရတော့တယ်အဲ့ဒီသဘောဖြစ်လာရင်ကိုယ်တန်တဲ့မှာဒီလိုသဘောလေးနဲ့နေနေရတာရုပ်ရုပ်ညံ့ညံ့နေရတာလားမျက်တော်နေနေရတာလားမျက်တော်နေကြည်နေခြင်းကိုပါဠိလိုဝိဟာရလို့သုံးတယ်နေရခြင်းကိုဝိဟာရမျက်တာကိုပါဠိလိုပြမလို့သုံးနေအတွက်ဒါကိုပြမဝိဟာရလို့လည်းသုံးတယ် ဟုတ်လားဒါကြောင့်မေတ္တာသဘောတည်းမျက်တော်နေခြင်းတနည်းအားဖြင့်ကျမတို့ဗြဟ္မာဘုံမှာချိန်ကြတယ်ဟဲ့လားဗြဟ္မာဘုံနဲ့ဆယ်ရှိတယ်လေဗြဟ္မာဘုံနဲ့ဆယ်မှာအရူပကိုဖယ်လိုက်တော့အရူပဗြဟ္မာတွေကိုဖယ်လိုက်ရင်ဟဲ့လားရူပ၆ဘုံကျန်မယ်ရူပ၆ဘုံမှာလည်းအတိညာတက်ကိုဖယ်လိုက်ရူပ၅ဘုံကဗြဟ္မာကြီးတွေသည်တချို့ဗြဟ္မာတွေဆိုရင်မေတ္တာကမ္မဋ္ဌာန်းနဲ့နေနေတာတွေရောမရ
ตะนี้นี่ตะฉิ่งๆจ้ะเป็ดฉิ่งตันจ้ะเป็ดมะล่ะไม่เป็ดหูล่ะกบ้าเป็ดกันนี้จ้ะโหลရှင်อะล่ะดีโลกบาละณัตติยาเลยจ้วยจ่อจ้ะเลยดีก็นี่พี่တော့กบ้าไม่เป็ดขึ้นนี่ปองตะใต้เนี่ยจ้วยจ่อจ้ะเลยจ้วยจ่อจ้ะတော့กบ้าอีเป็ดတော့มั้ยกูเป็ดมั้ยกบ้าดีมีเนี่ยเป็ดมั้ยกบ้าว่าเยเนี่ยเป็ดมั้ยกบ้าว่าลีเนี่ยเป็ดมั้ยกบ้าว่าสาดิเป็ดเปล่าจ้ะพี่တော့เป็ดบ่ชิ่งหยาดิเ
ပထမဆန်း 3 ပုံထိပါမယ်ရေနဲ့ပြည့်တဲ့ကဘာဆိုဒုတိယဆန်း 3 ပုံထိပါမယ်လေးနဲ့ပြည့်တဲ့ကဘာများဆိုတတိယဆန်း 3 ပုံထိပါကြမယ်ဆိုတော့ကဘာပြည့်တဲ့အခြေအနေပေါ်မူတည်ပြီးတော့မပြည့်တဲ့ဘုံတွေကိုရအောင်စူးစမ်းရမယ်ဆိုတော့မပြည့်တဲ့ဘုံတွေကိုပဲကြည့်မိနဲ့ပြည့်တဲ့ကဘာဆိုရင်ပထမဆန်း 3 ပုံပြည့်တယ်ဆိုရင်ဒုတိယဆန်ဘုံရောက်မှလွတ်တော့ပါလေပထမဆန်ဘုံနဲ့ဒုတိယဆန်ဘုံကယူဇနာ 95,000 8000 ကွာတာလေ
ဟုတ်တယ်လားဒါကြောင့်ဒုတိယဇန်ဘုံကိုသာရောက်မယ်ဆိုလွတ်မလို့ဒါဆိုဒုတိယဇန်ပြမဘုံရောက်ဖို့ဆိုရင်ခုဒီနေ့ပဲဆရာမတော်ဝင်လာဇန်နေရနိုင်တဲ့ကမ္မထာနေ့ချပြပေးသွားပြီဒုတိယဇန်ရနိုင်တဲ့ကမ္မထာနေ့ထဲမှာကတိုင်း၁၀ပါးလဲပါတယ်အတုပ၁၀ပါးလဲအဲ สอรี่อกไตเซบาเลบาเรอานาบานะเลบาเรเมตตากรุณามุทิตาเรเลปาจาบีสอยิงไอ้ดุริยะสัญญาไหนเนี่ยกรรมฐานบางนอกไปจะมาสาติยเลยตื่นเนาะมั้ยสิบสี่บาสิไอ้สิบสี่บาเนี่ยกบาเป็ดขันนี้เดเฉยมาบดุมากะต้ายมุ่นนี่โหถ่ายไม่จีหน่อยเนาะสิทธิ์เนี่ยปูล้องนี่ล่ะกบาเป็ดตาวตึกจอกจ่ารออ้ายฌานเนี่ยเอาไม่조사จ่าเมย์สอเรเฉยมาอลวยกูซ้องอ่ะไอ้เฉยมาอานาบานะเลอัธุฏฐะเดบากรรมฐานอัธุฏฐะเลยสอเตี่ยวเนี่ยเต
ကိုယ့်ရဲ့ဒုက္ခရောက်တာဆိုလဲတဏှာကျင်တာပြီးသူရဲ့ဆင်းရဲဒုက္ခတက်တောင်ဖေးမှာပေးကြတယ်ကိုယ့်ရဲ့တာသွားလဲဝမ်းမြောက်ပေးကြတယ်အဲ့ဒီကမ္မထန်လေးကိုပဲဟလာအယုတ်လဲအမြန်မရွေအကုန်လုံးပေါ်မှာပြည့်ပြည့်နဲ့နဲ့အကုန်လုံးထားလာနိုင်တော့မေတ္တာနဲ့ပတ်သက်ပြီးလဲပထမဇန်နေလဲရနိုင်တယ်ဒုတိယဇန်နေလဲရနိုင်တယ်ဒီနေ့ဆရာမတော်ဝင်လာခြတော်ပြီးတတိယဇန်လဲရနိုင်တယ်သ
ပါဝင်နာကမ္မထံလေးစေမှာပေါအားကောင်းတရိယာဇံစရုထဇံနေဖြစ်အောင်ကြိုးစားကြလားမကြိုးစားအဲ့ဒီနီးနေပဲကဘာပြက်ခန်နေစိုးရင်တော့မှာဟလာဗြဟ္မာပြည်ကိုရောက်ဖို့ဆိုရင်မေတ္တာကမ္မထံနဲ့သွားကြတယ်ဒါကြောင့်ဗြဟ္မာပြည်မှာရှိကြတဲ့ဗြဟ္မာကြီးတို့ဒီလေညံ့တော်နေခြင်းနဲ့နေတဲ့အတွက်ဒီကမ္မထံ၄ပါးကိုဗြဟ္မာဝိဟာရကမ္မထံလို့နေတယ်အဲ့ဒီအကျင့်နေအကျင့်ကိုပါဠိလိုစရိယလို့သု
ဒီမှာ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 
အကျင့်နေနဲ့နေကြတဲ့အခါမှာတယောက်တယောက်ကြည်တာကအဆလေးအကျိုးလိုလာခြင်းနဲ့စိတ်ကလေးနဲ့ကြည်ရတော့သူ့ရဲ့အကြည့်လေးကိုကဟလာနွေးနွေးထွေးထွေးလေးရှိနေလားမရှိဘူးလားတယောက်တယောက်ကြားမှလေဒေါသဆိုတဲ့ပူလာမှုရှိလားအပူဆိုရင်၆တွားတက်တယ်လေအပူနဲ့တွေ့ရင်ကြီးကြီးတဲ့မြအစိုးတဲ့အစေးတဲ့တွေဘာဖြစ်လဲ၆ခန်းသွားတော့တယောက်နဲ့တယောက်မှာဟလာ၆၆ကက်ကက်ကြီးဖြစ်နေကြီးတဲ့အကြည့်ကဒေ
ဒီလိုမျိုးကြီးတွေကိုအဲ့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 
ဒီနေ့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 ဒ
ဒီလိုမျိုးပဲနဲ့လောက်ကလေးချီပြီးတော့နှုတ်ဆက်တယ်လောက်ကလေးချီတယ်ဆိုရဲဒီချီလိုက်တဲ့လက်အုပ်ဒီရန်သူမဟုတ်ပါဘူးဆိုတဲ့တင်ကြတာပဲဟုတ်တယ်လားမကျေနဲ့တဲ့သူကလက်ဝါးပြန်မလားလက်သေးဆုံးမှာကြိုက်တော်ယူဆန်ကိုလူပဲဟုတ်တယ်လားဟုတ်တယ်လားဓမ္မမိတ်ဆွေများလက်သေးဆုံးပြီဆိုရဲဟာဒါဟလာဒါဒီရန်သူသဘောဆောင်ပြီပေါ့လက်သေးထိုးပြီထိုးမယ်ကြိတ်မယ်ပေါ့လက်ဝါးပြန်မယ
ဒါကရဲကံရင်ခြင်းမှုဒီမှာတနည်းအားဖြင့်ကရဲကံမေတ္တာဒါကြောင့်တနည်းအားနဲ့တနည်းအားကျမတို့နောက်ဆုံးဟလာကျမတို့ဆရာတွေလည်းပြောပြတယ်လူကြီးတွေလည်းပြောပြတယ်နောက်ဆုံးဟိုးတော့ဆိုရင်ကျမတို့ဟလာပြောပွဲရှင်ပွဲတွေဆိုတာလေရတဲ့ရွာတွေတွေမှာအားလက်တဲ့အချိန်မျိုးတွေကျမပြောပွဲရှင်ပွဲတွေဆိုတာလောက်ကြတာအဲ့တော့ဖရာပွဲတို့ဘာတို့တွေအချိန်ကြမှာလေတရင်ကျလို့အချိန်မျိုးဆိုပွဲတွေဘာတွေရှိ
hala lema we se ya ma lo phya a ra ja ye le jama lo ko phya de che twa swae pi lo kle ri so a lo myo ji lo wa mya au la naw so pa san pe pi lo be ji ji yong ne ma be ji ji yong ne ji pi so ri ya zat tabin lo ba lo so yin hala jama lo gita pade ta lo ba lo sa ti pi so yin jama lo a shi ma ma ka pya de tu ri ye myet na a the sai myin ya la li naw shi tan ma ni ya la ze ji ya de li haut da la khong ne be thain thain phya ne be thain thain bo shi rong a lo แต่ไหนเนาะกอซอนี่แน่บ่โหร้องอ่ะพ่อๆยี้ดิจม้ารู้พ่อๆนี่บ่รู้สอกอซอยี้ดิเนี่ยเมเมรู้สอเปาะปะเลยสิล่ะกอนเอจี้ดิเนี่ยปี้เปียงมุเพ่เสยบ่อเล่จี้ดิเนี่ยสะดงยี้ดิอ่ะแลบีสะดงยี้ดิเนี่ยเส็งสะดงเส็งสะดงเนี่ยถ้าตะแก้โหตะคันตะนาตั้วล่ะบ่ล่ะปี้เนี่ยล่ะถอดแต่ล่ะโหบ่าเล่โหถอดแต่บ่าเล่ข่มยี้ดิกาวยี้ดิโหลမျိုးเนี่ยมั้ยตรุอ่ะตะแก้โห တကယ်သာသာနာနာကြည်ရတာလေ။အိုးပတ်စံမတန်နိုင်တဲ့သူကြလို့ရှင်ဟိုးနောက်နားလောက်ကြည်ရဆိုမမြင်အောင်မင်းသမီးရမင်းသမီးရဘယ်လိုမှလည်းမသိကလာခုံလာတော့သိရမယ်ကြားရတယ်ဒီလိုပဲရှိတယ်။အဲ့တော့ကိုကမလွဲသာလို့ဟိုးရှေ့ဆုံးမှာကိုကယူထားပြီးပြီ။ရှိပြီးတော့ကိုကအဲ့ထက်မှာမာမာနာလည်းတက်နေတာမရှိဘူးလား။ငါတို့ကအထူးတန်းကကြည်တာဆိုတာလည်းရှိသေးတယ်။ပြီးရင်ဟိုကလေးစားပြဒီကလေးစားပြမတက်နိုင်တဲ့သ
bi phya le niya ma nga ga she tan ma ji da mo lo saung jwa saung jwa lou lo shi ye dama mai su mya di the ma ko a she ya thong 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 ne ni le a naw ga pyao mu yo ne paut da ro ge ne paut da ro khan ya me no a lo ba lo wa le so she ya ni ji ni yin ne le chuma ro ma lwae da ro a che ni she ya ji ni le man man na ma thong ne ma lwae da lo win pao ko thwet ya ro me so pwae ji kaung ni de che ma mya kaisa shi lo thwet ya bi le thwet ya bi so yin ji de tu ri ya be jai ma le no ဟုတ်တယ်လားဘာလို့ဆိုတော့တို့မြင်ခွင်ကိုကွဲပြီလေကိုကထွက်ပြီဆိုတော့လေးဘက်ကွာပြီးတော့ထွက်လို့မမရတာမတည့်ရထွက်ရမှာလေအဲအဲ့ဒါကြလို့ရှင်ဝင်ပေါက်ရောက်တဲ့နေဆိုဖေဖေကအမြဲတင်ပြီးတယ်ကျွန်တော်အဲ့ဒါဘာလဲဆိုလက်ကလေးချီเนาะဘယ်အရှိကနေအနောက်ကိုပဲထွက်လက်ကလေးချီပြီးတော့ဟလာကိုကငယ်လဲတွေ့တဲ့သူကိုပေါ့ဟလာဦးရေဟာဒေါ်ရေဟလာဒါမှမဟုတ်လို့ရှင်လဲဖို့ဖို့ရေဖွားဖွ
ပါတဲ့ဒါကိုက်ရက်ခံမြစ်တာပြီးဝစီကအာနာပါတယ်နော်မတော်လို့ပါနော်တခါလေးကျကြော်ရအောင်မရှိဘူးလားခလေးလေးတွေပါတယ်အဲ့နေဆိုကြော်သွားကြော်သွားဒီလောက်ကလေးတခုနဲ့ကြော်သွားကြော်သွားဟုတ်တယ်လားကျမတို့အဲ့ဒါဖေဖေအမြဲပြောလို့ရှိရင်လောက်ကလေးဒါချီအဲ့လက်အုပ်ကတန်ဖို့ကြောင့်ကိုဘာဖြစ်လဲနေရာလေးတွေကဖယ်ပြီးသားမဖြစ်ဘူးလားဆဲကနေဆဲကနေဟိုးနောက်ဆုံးအေးဆေးရောက်သွားပြီအဲပြန်ဝင်လာလ
ဒီလိုမဟုတ်ပဲနဲ့ငါတို့ကတော့ရှယ်တန်းကဗီအိုင်ပီတန်းကငါတို့ကြည်လာတဲ့သူဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့သွားလို့ရှိရင်ねဟာမကျေနပ်တဲ့သူねဆိုဟိုတစ်ချက်ဒီတစ်ချက်ရတယ်အနောက်တောင်ရောက်မှာမဟုတ်ဘူးဆိုတာဖွေရသိပဲကိစ္စကြီးလို့ကျမတို့သွားချပြီဆိုဖွေရတမီးရေလက်အုပ်ကလေးနဲ့ဆိုအေးဆေးပဲဟုတ်တယ်လားအဲ့တော့ဆိုလိုနေတာမေတ္တာဆိုတဲ့သဘောလေးရှိကိုမူရလေးမှလည်း
Yosa, Shikoramo, Mingla Bone, Bizo, Mazisuria, Mingala, Ye, a day bega, Magong, Babia, a Jimia, Ma Mingala, Dode Jibwa, Jimia, Mata Mingala, Sure, a da, Dode Jibwa, Bazi, Magong, a Jinu, Babyang, Nay Mazi, Babyang, Nay, a Jimia, Bounty, Ne, Bizo, Mazi, so no set up. Be a Sita, Lele, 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 Dilumu, Chi, Gayega, Mita, Waziga, Mita, Menoga, Mitasa, Mita, Sura, Ajinzonga, Menoga, Ma, Menoga, Ma, Pinida, Buamita, Lucori, Buamita, Buayuara, Be Gayega, Ne, Waziga, Ta, Mita, Hola, the two are Mitaro, Buari, Mita, Matau, Hodela. But then it'll boan it. It'll say they are a boarily. Mita boare da biore. Hello. Was he gonna like a jan jamme? Mita boare do I was he gonna generally? Hello, Gaia gonna let Jenny down, Mishula. Eh, sadly, that's a boamy dale piame. Tommy dale piame. That's a Gaia gun was he gun, Menogan. Cantomba lone. Dire do pisse, Madire do pisse, Gore tare do pisse, Gore ninjare do pisse. A jolula, Chenna Zijin the body, Mita ye the bozo, Ayon Buya daga, Tatawa, Dinya. Boy, you are a daughter, say the day. That's a digamatan the Ayonga, Binya. Aramanika, say the day, Gaperma.
다자 미타 이 때에 고로 벼이 아 도다 시드데 아용아로 비냐 따따와 비냐 허비노 아용아 비냐 아라마니가 때에 고가 아 도다 시드데 노드리 세바롱아레 에라 뼈메노 다 세마도웬라 디니 비냐 브라마레 띵미서로 에라레오 쯔마 다카레베 뼈로메 노드리 세바마 보다 노드리 가니 마라나 노드리 에티 십바디 아용디 브라마 아용디 브라마 가야게다 따디네 아나바나 따디야 아용빈 비냐 가야게다 가야게다 따디사 미니야 뼈비 세비 모이니 체델 레테 토아 예두 예바사 비냐 호라 비 윌리 트월리 소레 아나바나 레 비냐 가장 니니 샘마 도윈라 비냐네 브라마 가마탄 쾌테네 니야마 아노드리 세바 사야 아괴 글리 우 찌찌 라이 아노드리 세바 웨 보다 노드리 마 마레나 노드리 티 십바디 브라마 가마탄 호라 시 가야 게다 따디네 아나바나 따디 디 ปัญญาเทปาละมาบ่าวล่ะเอ้อบ่าวคွဲเลยซอกัมมะทั้นโอคွဲล่ะหุล่ะกัมมะทั้นโอคွဲเลยซออายุงโอคွဲเลยหลุมัดทากัมมะทั้นซอบาเลยอายุเมลีหุบพี่เนาะだซอยิอนุตติเสบาซอเรอายุงดิโพธานุตติดิมามรณานุตติดิ ปัญญาดาใบแม้ปွားเนี่ยญาติมาตติโหผิดอ๋อปွားล่ะมะล่ะだจังปွားอยู่เด้ฮล่ะอารามณิกะซะอายุงโกอายุงปิゅเด้ไส้เสตะไตเตยะบาริโอแท้ๆผิดอ๋อปွားล่ะตติโกแท้ๆผิดอ๋อซะจังตะเยโกจีตติเสตะไตซะปัญญาหมอดออูปรมันถ้าซอยิงอายุงกาพุทธานุตติมะมรณานุตติติอายุงกา ปรมัตอารามณิกะก็เลยปรมัตยามีล่ะยาเห็นล่ะยาเห็นล่ะกายกตาตริติอายุเนเนปัญญะตติฐานเนี่ยล่ะဖြစ်တဲ့အတွက်ကြောင့်อารามณิกะကဘိปรมัตဟုတ်လားတခါအာနာပါနတတိတိအာယုံကဝီလေထွက်လေဆိုတော့ပညာအဲ့ဒီမှာအဖန်ဖန်ထက်ထက်အောင့်မေ့စင်ကြီးအမှတ်ရနေရတဲ့အတွက်သူကอารามณิกะကပရမတ်ဒါကြောင့်ခြုံပြောရေ အနုတ္တိ7ပါးလို့ဤတရေကိုမှာတတိစေတဲ့တရေကိုဆိုတာပရမတ်ကိုပြောတာနောက်လည်လာမသိအာယုအနေနဲ့ပြောရင်တော့7ပါးကပရမတ်2ပါးကပညာ7ပါးလို့ဤတရေကိုမှာတတိစေတဲ့ကတိုင်း7ပါးအာယုံဘက်ကကြည့်ပညာအာရမဏိဘက်ကချင်းလေဒီနေရာဘာမှမရှိဘူးကတိုင်း7ပါးဤတရေကိုဘာမှကောက်လို့ ปัญญาจีเวตบอบ่ว่าอะล่ะอตุบะเสบาอายุงาแลปัญญาอารามณิกะเตยโกกောက်จีบ่ามากောက်โลไม่อยากรู้ရှင်อนุตติเสบาจ้ะรออายุงมาปรมัตตะชิปัญญากะนี่อารามณิกะรอตติเสตะเตยน้าเอาเลยล่ะไม่ติมิตรกัมมะทั้นจ้ะรออายุงาทุกขิตา ဒုက္ခိတတ္တဝပြညတ်ကိုအာယုံပြုရတာကပြညတ်အာရမဏိကအဲ့ဒီတတ္တဝတွေအာယုံပြီးဘာတွေဖြစ်ရအကျိုးလိုလာချမ်းသာစေတဲ့မေတ္တာဆိုတဲ့အာဒေါသလေးတွောအောင်လောက်ရတာဟုတ်လားဒါဆိုတော့မေတ္တာဤတရေကိုမအာဒေါသစေတဲ့အာယုံမသုခိတဒုက္ခိတတ္တဝပြညတ်ဟုတ်လားတရေကိုမအာဒေါသ ရှုပ်သွားလားမရှုပ်သေးတော့အဲ့ဒါမှားလိုက်နေရတွေရွေးတော်တော်များများအဲ့မှာထွေးလုံးထွေးလုံးဖြစ်နေတယ်ရတယ်နော်ဒီဒီလိုက်နိုင်မလားကဲကရုဏာအကြောင်းပြောမယ်ကရုဏာကစေတသိက်တုံးကတွေးခဲ့တယ်ကရုဏာဆိုဒီမှာဘာကိုဘယ်တတ္တဝပြည့်ညက်လဲလို့ပြောရင်ဒုက္ခိတတ္တဝပြည့်ညက်ကို အာယုံပြုတ်၍ဘာလဲဆိုတဏှာကျင်နာခြင်းသဘောတဏှာကျင်နာတယ်ဆိုတဲ့သဘောသည်စိတ်ထဲမှာဒီပုဂ္ဂိုလ်ကြောက်ရွံ့နေတဲ့ဆင်းရဲဒုက္ခလွတ်စေခြင်းနဲ့เนาะဆင်းရဲဒုက္ခလွတ်စေခြင်းနဲ့အရင်ဆုံးလွတ်စေခြင်းနဲ့မနောကံစေတနာလေးအရင်ဖြစ်တယ်
ဒုက္ခကနေလွတ်ပါစေဒါကြောင့်ကရုဏာပွားရင်လေဒုက္ခမုန်ဆန်တူဒုက္ခကနေလွတ်ပါစေဒုက္ခကလွတ်သွားပါစေဟုတ်ပြီနော်အဲတခါဝစီကံကလည်းဆင်းရဲကနေလွတ်ပါစေဆိုတဲ့စိတ်ရှိသူတို့ကာယကံမြောက်ကလည်းဒုက္ခရောက်နေတဲ့သူတွေဆင်းရဲတွင်းကနေလွတ်အောင်ကယ်နေကြတဲ့ကရုဏာရှင်ညောရှိဦးလား ရှိကြတယ်ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားဆိုကျမတို့ပေါ်မှာကြီးမားလာတဲ့ကရုဏာရှိတဲ့အတွက်မိမိလက်ဝဲတို့ရောက်လို့ဆဲဆဲဖြစ်တော့ပရိသန်တွေအိုနာသေးမှလွတ်နိုင်တာရှာနေခဲ့တာနော်ဒီဟာကိုရောက်လို့ဆဲဆဲဒီဗင်္ဂရာမြတ်စွာဘုရားထံတော်ဘာမှယူမယ်ဆိုရင်ယူလို့ရပါတော့လေဆွန့်လွတ်ခဲ့ပြီးတော့ဟုတ်လားကျမတို့အားလုံးတတ္တဝဝိနည်းရီငါပရိသန်တွေအိုနာသေးရလွတ်တယ်လို့လွတ်
me. Pritari onade ma luya lujao tisa liba amandiyao nga shabu itwishi dalu. Tatawa lo le tisiya me sure yiwe chene. Li adin chene kabada ten lo lo. Parami ebya dose sunyi nyi nga ba sariya do ma ma pike yao la. Jamaru alung adwe yiwe re adwe koyi nga pware. Tane tamiyo le chumpi labi ro. Alukan le lula ya la ve. Imitan chite parami pipe sani miya le. รู้สิเลยสุสุมาราเวตุมยาอยู่เวเปบิดาหมอโกยแค่นามาเมษวาเปียลองแค่นามาสิเดเมลงนูฮัลลันอตาริอตวยริรู้สิเดเมียโกยงาจิงเงริเลยสุนลุลุดันตรุนาวซงอัตแทติยอสุนลามซุนตะเปญญุญญะยะโบญญะอุไสตันยีซุตระทูปิสีบุปิตะเปญญุตะญญะซาติยะมันงามะเจนยอกซาบาริเลยสอปริตันริโอนาเตยะลุเมติสสาลีบาเตยะติโบซุยเตยอกซาติโบอะมะเคบู อาลองซาสติโบสุเรด้วยพุทธะทะสริยะพยาธิเยด้วยจี้หาเมญาตะทะสริยะสวยမျိုးฤด้วยแลจี้หาเลโลกัตทะสริยะตัตตวะอาลองซาแลจี้หาเลด้วยปารมีฤอะหมายิไม่ผิดหรอกอะล่ะจมารุบอมาทาชิอัตโตกรุณาเวอะริยะกรุณาติจี้มาเดกรุณาဖြစ်ด้วยจังมหากรุณาหลุแท้ยาจมารุอบอมาหะล่ะบลาฏิอา จีมาโดตนาจินามุရှိလဲဆိုရင်တားတော်လေးရာဟုလာနဲ့ရှင်ဒေဝရတ်ကိုအတူပြုတ်နိုင်နေတဲ့ဟာလာကျမတို့ဆိုရင်တော့မပြုတ်နိုင်ပါဘူးငါကိုယ်ကောင်းလာထုငါလည်းပြန်ထုမှာပဲဟုတ်တယ်လားဟိုဖျားဖြစ်တဲ့အချိန်မှာထားတဲ့ကရုဏာထားဖျားအလောင်းတော်ရဲ့ကရုဏာတော်မမှီဘူးဟုတ်တယ်လားကြောက်သေးကြနေတဲ့ပုံနိုင်အတွက်သူကြပါဖြစ်လေသွားမယ်မလေးငါလည်းမစင်းရဲပါငါစင်းရင်တေးမလားမသိဘူးဟုတ်တယ်လားစိတ်ကွာ
Hala now so CEO now ma CEO now ma mali bian de ya ma mi ni hout da la mali nga lo nga ma ba bian de me ho na dor dor li nain ja de sait pi yin de kha e dor dor li ne ne the do e nga lo kho de ma be hout ba bi ka de khong de me nyan le ma ba ro khong le de tu le te ko le te be pyauk ja ma phaya long do ai lo mho bu le paw na yi ye a le hala asa ye sa pyet ni ro ba ma ro ma ma hala ma tha nai no ra o pwe ji de ปุ้ยจีบี้ได้อาคาจ้ะรอตู้อเล้เนี่ยญีได้จောက်ต้งโหอยู่อะเดปี้เห็นจ้อโบบี้รออะหริจ้องจ้องออกกะนี่จ้องไถ่โกคงแต่เดเล็จิงันลุ้ดเด้ล่ะเนาะเตเล้ชะๆงาคงแต่หน่ายเยล่ะแต่หน่ายบี้สรอมานาวซออะแต่ซี่เดตัตตวะผิดเดดีดุขะยอกเดปုံน้าโหมาบี้ตึกแค่อ่ะล่ะแต่บี้รอเลยดีแท้มาไอ้หลุจ้องดิเลอะเหมียจีต้อเด้มา เนาะโหตาเยรี่แลชื่อเด้เนาะอ้ายนี่แลชื่อเด้สู้จုံนี่แลชื่อเด้ดีอันนี่อภิมาซอบิซอเด้ด้วยจังตัวไอ้นั่นหยาย่อล้ําหมั่นย่าอ๋อตัวปู่จินเด้ล่ะปู่จินเด้บิ่แม้ม้อนี่รอขณะน้าจินเนาะน้าไล่เด้เฉยมาโหปုံน้าก็แลอาเป็ดนี่รอดีเหมี่ยวจี้อ่ะซุซุพโยๆอะล่ะดีต้วยโหตอกไล่งาอ่ะตลอดอาชื่อแม้เหมี่ยวต้วยตอกหิงปี้ลุษิเตต้วยเนี่ยเหมี่ยวอะลองอยู่ต้วยลุษิยินแลเหมี่ยวเตยี้โหเตต้วยหิงสนีเนี่ยตา
ဖျားလောင်းတော့ရေးစိတ်စားကျမတို့တော့ဒါကြောင့်ကိုယ်ပေါ်မှာရန်သူတွေလို့ရန်သူတွေလာပြီးတော့ကာယကံမှုဝစီကံမှုနဲ့ကျွလွန်ကိုယ်စိတ်ကိုပြင်ရတာเนาะဖျားလောင်းကိုပြင်ကြည့်ပြီးတော့ တော်တော်တင်ရှာဖေရခဏထားအောင်ကျမတို့ဖေရအလောင်းတော်နုစင်ကာလမှာဒီအလောင်းတော်မြောင်မင်းကြီးဘဝရဲ့စိတ်ထားလေးတော်ကျမတို့အတုယူကိုဇေယအများကြီးရှိလားမရှိလဲရှိတယ်ဒါကြောင့်တော်တော်လေးကိုကျမတို့တွေကနှိမ့်ကြနေတဲ့စိတ်သက်တွေကိုပြုပြင်ရမယ်ဒါကြောင့်အတုယူဘွယ်စိတ်ထားများဆိုပြီးတော့ကျမတို့ကဒါကိုစံနမူနာမြဲထားတာပါ
เออก็เปลี่ยนเสื้อจีเลยงาบลาหลอกที่ปิ้วเย็นลาลายาลาบีเลยสวยก็ล่ะก็กางตองตองบ่ที่เจ้าบ่ที่ยาวเนาะตีแน่ที่เนาะเนเน่ลุ่ยเฉินลุ่ยลาတော့มั้ยถ้าใบแม้ก็กางทุ่ยเนาะถ้าล่ะเปลี่ยนทุ่ยทุ่ไม่ทุ่ยเนามาเนเน่ใส่กระเปลี่ยนกางจีเลยไม่ทุ่ยเนามาณีก็รองานนี้น้ามาลาတော့ซะตั้วတော့มาโหว่าတော့พะยาล้องတော့อ่ะกางบ่ว่าจ่าเลยต้วยเส้นเนี่ยติเป็นบ่ก็ณีพี่รอตีน้าတော့ไม่ลาတော့บุ เนี่ยเตี้ยบาลาเนี่ยลุไม้แท้ป่าเลยเหรองาก้องบอกว่าจ่าเลยต้วยเส้นเนี่ยติ่งเปลี่ยนไปแล้วลุติเนี่ยอลุก็ปี้เปียเอาลุได้อดิฐานะบารมีย่อไม่ป่าวล่ะเมตตาบารมีคันติบารมีอกုံลงป่าเลยบารมีนี่มาน้องซงหละลุติเนี่ยก้องหมู่ลุตัวเลยโหปุ่นหน้าก็เลยตุอากุตุตุเปลี่ยนคันลาไม่คันพะย่าล้องดอเยญัณหาล้วยแล้วล้วยตุเมียนอยู่เตยอ่ะตริษันโหก้องทุโลเตยเลยโหทินยะไปมั้ย แต่สิฮล่ะอติญญาณရှိတဲ့လူသားပဲမြေစုတယောက်ချစ်ဖြင့်ဒီလိုခံရပါလားဆိုတာဒါလေးတွေอ่ะအတူယူစရာတွေအများကြီးဒါကြောင့်ပြောချင်တာကရုဏာဆိုတာဒုက္ခတတ္တဝါတွေပေါ်မှာတနာကျင်တာတဲ့နေရာမှာသူကြောက်ရွံ့နေတဲ့ဒုက္ခကလွတ်စေခြင်းနဲ့မနှောကံဝစီကံနဲ့လည်းနှိုးစော်ပေးမယ်တိုက်တွန်းပေးမယ်ဘယ်မှာတော့ရေပေးတွေဂျုံနေတယ်ဘယ်မှာတော့လေပေးပေါ့စသည်ဖြင့်လည်းနှိုးစော်ကြမယ်ပြီးရင်ကာယကံမြောက
Amanika, Karuna, say that they go, do wong, loara, hola. Dave, Arab, do wong, lodenia, male, go did a doggy daddy, jaro, dana, Madida, doggy daddy, jaro, nibalese, so in Abamina, mepibu, penia, mamaso, penning and bedi da mamaso, doka yoni de lu, jalai dane, tomorrow say tema, Karuna, pie laza, goku chinji. Go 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 change go say that neta di go say go chele meta say the day day hola say go me biro say go chele ro di say the day gao ni chele go say ga gao na bo ma gao na re chele ma gao na say so cheji go dan na ma go do say the day toba na say the day di mia la agu do wa ja win the la so yin tomorrow ma agu do re ja win la mu win la go ne ni sa de du re do ka ya cho ta na lai da hout da la go ne ma ti de du re ro te twa bi hout la e pi yo te myo me te ma be da mae nga ro ma te u hout da la e go chit de du re ja ro ai lo do ka ya ma so yin la ma so yin la so yin ja de da chaung jama ro ye karuna di apaminya ma phit ba da myin ya me da chaung karuna so de apaminya ayung nga tatawa pinya aramani ka te ye go karuna i te ye go ma Karuna veno tuabiro the cha tuamashane Karuna iteye guma Karuna Mudita dale sita tei bainia tigevi Mudita jaro Tukita tatawa pinyako Ayon piu yue Turuye achosi wari ne piezo nida boma Wan miao chi tabo Ayoni nebioi Tukita tatawa pinyak Aramani kaga wan miao te tabo suro Pane Sanjin Beleza, Manalu Jine, Sanjin Be, Hotela. Nyado Avi, go te, ta doaye, Manalu Ra Wintete. Agudu say that they so. Tabime, Erine Yama, Manalu Ra Mepiven, oh, Duru Chena Jare, Halakani, Gangani, Turangelo, Chenari, Yare, Sise Niani, Mayo Bajavane, Yare, Sise Niate, Dova Javas, Eri, the Boli, Murida, the Boli, good than Dama. A pama tata, do wong, Josam, lama Josaula, Josama, Pietaja, Mudita, Deyegoma, Mudita, Ayoma, Tatawa, Pinya, Ayoma, Tatawa, Pinyabo, no, Ubika, Ubika, sore, the boja, Mita, Luve, Dua, Pau, Ayom, Yule, Soye, Tukita, yo, Tokita, yo, Tatawa, Pinya, Nakusa, Lombo, ma, Ayom, you be door. Sidale, Meshibu, Banara lame shibu, one meow dale meshu, tadawari the alone the two cane, two jiba, belu, tanla, nine day. Daja, dineyama, a jolo last one, mita tayame, mita talu, maya ye, karuna tajiba, karuna talu, maya ye, mudita boajiba. The two tadawaga, karu mita ninele, a jolo labime, go bama song a big women yaw. Kaya canele do, kuni bejine. Was he gonna let Gunny Beijing and Gunny Lumiao? How's it go about Manoga Nebbo? Any mamma, Doka Yodoye, Ledua Kayagane, was he gonna do the Nati Nabi look on Lo Beijing? We met Tale Lo Beguin, Majom Moody Danele, South South Queen, Majomu, so in Palo Alamesui, Adi Jai, Makay Nino,
แม้แก่นายลิอุปิขาวินสิทธิ์ตื่นท้ายามีหลุเจซุรอศีตะระมะรันติเสียรอพยาอีตื่นตะโลเว้บ่จมารุตะชู่จ้ารออุปิขาซะลิหลุชู่เลยซะบ่ามาแลไม่ลุเป้เบ้เนตอบิอุปิขาอะหลุမျိုးบ่ฮู้ว่าโกตะไหนดะลาอโจหลุลาส่งแยกไปยามเด้ดุขะยองเองแก่ตินไปยามเด้เอ้ตัวตูเปี้ยสงนี่แลอ้อวันเหมี่ยวเป้เนยามเด้เอ้ดีเฉยมามาบะโลมา ဒီမေတ္တာနဲ့ရောကရုဏာနဲ့ရောမုဒိတာနဲ့ရောဘာမှလောက်ခွေမရရင်တော့တပ်ပေတတ္တာကမ္မတကပဲဘာမှလောက်ခွေမရဘူးဒါဒီဥပိ္ခာဒီကိုယ့်ရဲ့ပတ်ဝန်းကျင်မှာလဲဥပိ္ခာထားရတဲ့တတ္တဝါတွေမရှိနိုင်ဘူးလားမိဘနဲ့သာသမီမှာလဲဒီတိုင်းပဲတချို့သာသမီတွေကမိဘမေတ္တာနဲ့ဆောက်ရှောက်လို့လဲမရဘူးဒုက္ခဆိုးသွမ်းနေတဲ့အတွက်ကြောင့်တဏှာလို့လဲကယ်လို့မရဘူးအဲပြည့်စုံတဲ့သာသမီဆိုလဲမု
ဒီနော်ဘာလို့ရတော့မလဲအဲ့ဒီကြရင်နော်မကယ်နိုင်ရင်ဥပိ္ခာရှင်ကိုနဲ့ဆက်လို့တာတာသမီလာတော်ရပြီမယ်သူကလည်းသူပဲသူကမဟုတ်တာတွေပဲရှောက်လို့နေတာဆိုတော့မတတ်နိုင်တော့အဲ့ဒါမှမကယ်နိုင်ရင်ဆိုတော့ဒါပြီတစ်ခွန်းလောက်ပြောနှစ်ခွန်းလောက်ပြောမရရင်ဥပိ္ခာအဲ့လိုမျိုးမဟုတ်ဘူးเนาะဓမ္မမေဆွေမြေဒါကြောင့်ဥပိ္ခာအစစ်ဖြစ်ရမှာဒါပဲ ဒါလားမေတ္တာကရုဏာမုဒိတာထက်အစစ်မြင့်တာမေတ္တာထားလို့မရရင်ဥပိ္ခာထားကရုဏာလည်းထားလို့မရရင်ဥပိ္ခာထားမုဒိတာရောဥပိ္ခာပဲဒါကြောင့်မေတ္တာကရုဏာမုဒိတာဥပိ္ခာဆိုပြီးလေးခုရှိတဲ့အဲထဲမှာအားလုံးရဲ့အာယုံတို့သည်တတ္တဝပညာအာရမဏိကပရတယေကိုပြောရင်မေတ္တာဤတယေကိုမှာအာဒေါသစေတသိက် ကရုဏာဤတယေကိုမှာကရုဏာစေတသိက်မုဒိတာဤတယေကိုမှာဥပိ္ခာဤတယေကိုမှာတတရမေဇ္ဇတတ္တာစေတသိက်တတရမေဇ္ဇတတ္တာစေတသိက်ရေလို့ဒီစေတသိက်အားလုံးကိုကြည့်ဟာလာကျမတို့ကြည့်မယ်ဆိုရင်မေဇ္ဇတတ္တာနော်ဟုတ်တယ်လား တတရမေဇ္ဇတတ္တဟုတ်လားသူအစ်နေအများကြီးပဲဟုတ်ပြီနော်တတရမေဇ္ဇတတ္တစေတသိက်ဒီစေတသိက်တွေအကုန်ကြည့်အာဒေါသဆိုတာတောပနရရပဲဟုတ်လားတောပနတာဒါရဏစေတသိက်25ရဲမှာဇုံတွဲဟုတ်လားကရုဏာဆိုတာတောပနစေတသိက်25ရဲမှာဇုံတွဲဟုတ်လားကရုဏာမုဒိတာဥပိ္ခာလည်းတတရမေဇ္ဇတတ္တဆိုဒီစေတသိက်၄ခုလုံးကိုကြည့်တောပနစေတသိက်25ရဲရမဟုတ်ဘူးလား ဒါဆိုဒီသဘောတို့ဒီကောင်းတဲ့သဘောကျင့်ကြယ်တဲ့သဘောဟုတ်လားကောင်းမှုမြင်မြတ်တဲ့သောပနာသဘောတွေဒါကြောင့်တရေကိုယ်တွေပြန်ကြည့်ရင်သောပနာအုပ်စုအာရမဏိကအာယုန်နေကြည့်ရင်တတ္တဝပညာဒီတရား၄ခုစလုံးသည်အတိုင်းရှိပမာဏမထားပဲပြည့်ပြည့်နဲ့နဲ့ဘွားမှာဖြစ်တဲ့အတွက်ကြောင့်အပ္ပမညာလဲသုံးပါတယ်ဒီတရားတွေနဲ့နေထိုင်ကြရင်မြတ်သောနေခြင်းဖြစ်လို့ ဗျမဝိဟာရလို့လဲခေါ်ပါတယ်ဒီအကျင့်တွေကိုသာစနစ်တကျကျင့်ကြရင်မြတ်သောအကျင့်ဖြစ်တဲ့အတွက်ဗျမစရိယလို့လဲခေါ်ပါတယ်မေတ္တာကရုဏာမုဒိတာတွေပွားရင်ဒေါသတွေကိုတတ်တာစေတဲ့အတွက်မေတ္တာကရုဏာမုဒိတာဥပိ္ခာဆိုတော့ဒီကမ္မထံ၄ပါးဒီဒေါသစရထုပြောတဲ့သူတွေအထူးသိမ်းကြပါတယ်ဒါသိရမယ်နော်စရိုင်းနဲ့တွဲပေးတာဒေါသအကြီးလာရင်ကိုယ့်ရဲ့တန်တန်မှာ ဒေါသဖြစ်လာပြီဆိုဒီဒေါသကိုပယ်ခြင်းဘာကမ္မထံအားထုတ်မေတ္တာကမ္မထံကရုဏာကမ္မထံမုဒိတာဥပိ္ခာကမ္မထံ၄ခုစလုံးပွားများရပါမယ်ဒါပေမဲ့သူ့ရဲ့အရေးချင်းတွေကမေတ္တာကိုပွားများရင်ပထမဇံကနေသရုပ်ထဇံဒီ၄ခုလုံးရနိုင်တယ်ကရုဏာကမ္မထံပွားရင်လည်းပထမဇံကနေသရုပ်ထဇံဒီ၄ခုလုံးရနိုင်တယ်မုဒိတာပွားရင်လည်းပထမဇံကနေသရုပ်ထဇံဒီ၄ခုလုံးရနိုင်တယ် ၄ခုလုံးဖြစ်တဲ့အတွက်ကြောင့်ကျမတို့ပါဠိစာပေမှာပါဠိသင်္ချာနေနဲ့ပြောရေးပထမဟလာဇန်၅မျိုးရှိတယ်ဆိုရင်ပထမဇန်ကနေသရုပ်ထဇန်ဒီ၄ခုလုံးလို့ပြောရင်စတုတ္ထလို့သုံးရတယ်၄ခုမြောက်လို့ပြောရင်စတုတ္ထဟုတ်ပါလား၄ခုလုံးလို့ပြောတဲ့အတွက်စတုတ္ထဇန်၄ခုပထမဇန်ကိုကြည့်လို့ရှိရင်ပထမဇန်မှာပါသောဝေဒနာ၄သည်ဘာဝေဒနာလဲကျမတို့ ရူပဇံ၅မျိုးပါလေရူပကုသိုလ်၅ဝိဘက်၅ကရိယာ၅ရှိတယ်လေပထမဇံဒီဘာဝေဒနာသောမနတ္တဟုတ်လားဒုတိယဇံသောမနတ္တတတိယဇံသရုပ်ထဇံပြိစမဇံဒါကြောင့်စိတ်ချမ်းသာသောခံစားမှုသောမနတ္တဝေဒနာ၄ခုလုံးပါလားမပါသောမနတ္တဆိုတာအနုဘဝနာကပြောရင်သောမနတ္တဒီအိန္ဒြိယနဲ့ပြောစိတ်ချမ်းသာတယ်ပေါ့အနုဘဝနာနဲ့ပြောရင်ချမ်းသာတဲ့ခံစားမှုဟုတ်လား
ဒုက္ခဝေဒနာကြီးဖြစ်တဲ့အတွက်ဒုက္ခတဆန်လို့သုံးတယ်နားလေလားဒုက္ခတဆန်ဆိုတာဒုက္ခဝေဒနာကြီးပဲရှင်ဟုတ်လားအိန္ဒြိယဗေဒနဲ့ပြောရင်တော့သောမနတ္တလေအနုဘဝနာနဲ့ပြောရင်ဝေဒနာ၃ခုလေချမ်းသာတဲ့ခံစားမှုဒုက္ခဝေဒနာဆင်းရဲတဲ့ခံစားမှုဒုက္ခဝေဒနာဆင်းရဲဒီလေမုတ်ချမ်းသာဒီလေမုတ်တဲ့ခံစားမှုအဒုက္ခမဒုက္ခမှာမေတ္တာကရုဏာမုဒိတာ ဒုတိယဒုက္ခဝေဒနာနဲ့ရွေးရှင်တယ်ဟုတ်လားပုပ္ပိခာတိအဒုက္ခမဒုက္ခလေဟုတ်လားဟုတ်လားလည်းမသိပါဘူးရှင်ဟုတ်လားဒါကြောင့်ဒုက္ခဝေဒနာနဲ့ရှင်တဲ့အတွက်ကြောင့်မေတ္တာကရုဏာမုဒိတာတွေပွားများရင်တဲ့ပထမဇန်ကနေသရုတ်ထဇန်ဆိုတဲ့ဒုက္ခဝေဒနာကြီးနဲ့ရှင်လို့ဒုတိယဇန်လို့သုံးပါတယ်တနည်းအားဖြင့်ပထမဇန်ကနေသရုတ်ထဇန်တိုင်အောင်၄ခုလုံးရနိုင်တဲ့အတွက်စတုတ္ထဇန်၄ပါ
Rotasan. Taso in Santa Kujane, Bazan Lunil. Taso in Mita, Boy in Patamazan Yabame, Duriazan, Dadiazan, Sarotasan, Yan. Pisamazan no Mayane. And of Pisamazan Sadechi, Bagamatan Boam, Ubika, Yamau Yara, Yamboa, Dada, Midane, Boy in Patamazanganis, Sarotasan, Yayue. Bismasan techi, ubika, jamawiara, jamawari, karuna boy, bezanga, bezan, patamasangani, srotasan, dain ligu, bismasan yaji, ubika, jamawari, si, mudida boyile, patamasangani, srotasan, dain ligu, bismasan techine, tasui, ubika, jamawiara, di, ruba, bismasan, tatabe yare, sura, hala, techa, nine, hala, sanyara, mumo, duale, tatawa, jinye, Mita boy and let that walk in your go boy, Tamazangas, Rotasanya, Pisamazan, Dutchin, Tatawab, Dinya Pide, Ubika, Yawan, Shion Lamdi, Nale, Nodaja, Mita, Garuna, Mudi, Dagani, Ruba, Pisamazan, Yachi, Pagamatan Boavami, Ubika, Boya, Dikamatan Legus alone, Bago, Yosi, Leso, Pulaune, Yaba, Dani, Warena, Dani, Padiga, Nudiao, Tata, Siri, Edre, Zansoro, Nudiao, Mepunine. อนุเตยอผู่ไหนนาก็วิปัตตนาเนี่ยแม่เผ่หุล่ะถ้าสรุปสันเนี่ยตรงนี้นิวรณะโลตรงน่ะปูก้าวเนี่ยถ้าจังมิตรกรุณามุทิตาอุเบกขาหุดอเปมะวิหารเตยา 4 တင်လို့အထူးဆိုရဲစကလုံးကြီးပါတယ်ကျမတို့မှာဒေါသမရှိဘူးလားရှိတယ်ဆိုပေမဲ့ဒေါသရှိရင်လည်းကျမတို့ဒေါသတက်တော်မေတ္တာပွားလို့ရတယ်ဒါပေမဲ့ကျမတို့ဇယိုက်ဆိုတဲ့စကလုံးကပင်ကိုယိုးရလူတကာဖြစ်နေကြတဲ့လွန်ကဲပို့မှုအဖြစ်များရင်ပါဠိလိုစရိတာတဲ့စရိတာပင်ကိုယိုးရလူတကာဖြစ်နေကြတဲ့ ลุงแกปู่หมู่อภิเมียนปาลีโลสริตะไอ้นี่ก็เนี่ยမြန်မာမှုပြုလိုက်တဲ့အခါမှာစရိုက်เนาะတကယ်တမ်းဆိုရင်သူကတောင်းမှုနဲ့သွားတာဒါပေမဲ့နောက်ဆုံးကျမတို့မြန်မာမှုပြုလိုက်တော့မြန်မာစကားဖြစ်သွားပြီဖြစ်တဲ့ကြောင့်သူ့ကိုရာကောက်ကိုရှာမလိုက်တော့စရိုက်လို့မဆိုတော့ဇရိုက်ဟုတ်ပြီနော်ဇရိုက်ရာကောက်လုံးတင်တချောင်းငင်ကတာရိုက် ဒီတမ်းပဲဟုတ်ပြီနော်ဒါကြောင့်ဇယိုက်လို့ပဲဆိုရမယ်။တော်ပြီသူ့ကိုရှာတွေလိုက်ပြီးတော့စရိုက်။ဒီဒါတွေပဲမလို့ဘယ်လိုဆိုမလဲ။ဇယိုက်။ဇယိုက်ဆိုတာပင်ကိုယိုးရလူတကာဖြစ်နေကြတဲ့လွန်ကဲပုံမှုအဖြစ်များခြင်းဆိုတတ္တဝါတိုင်းမှာလေလောဘရောမရှိဘူးလား။ရှိပါဘူး။ရာဂရှိတယ်။ဟဲ့လားဒေါသလည်းရှိတယ်။မောဟလည်းရှိတယ်။ အတွေ့အကြံအာယုန်တွေပေါ်တင်တင်ပေးတာဝိတက်လေဒါတွေကစိတ်တသိပ်ပိုင်းနေတင်ပြီးပြီဆိုတော့သိလွယ်တာပေါ့ဝိတက်ဆိုအာယုန်တွေပေါ်တင်တာဟိုအာယုန်တင်လိုက်ဒီအာယုန်တင်လိုက်တင်တင်ပေးတာဝိတက်ဝိတက်ပြီးလို့ရှိရင်ဒီအထည်တွေကိုကြည့်ရင်ရာဂဆိုတာလောဘနော်ဒေါသနော်မောဟနော်ဒါသည်အာကုသို့စေတသိက် 14ပါးရဟုတ်ဘူးလားဟာရီဝိတက်ကြီးကအာကုသို့နဲ့လဲရှင်နေကုသို့နဲ့လဲတွဲလို့ရတယ်ပကိန်းကြီးမဟုတ်ဘူးလားမဲသူကဟိုဘက်လဲပါမယ်ဒီဘက်လဲပါမယ်
la ma kaung ne bae bae maysa wo maysa tin ka ba hou la kaung ne bae la yin tamma tin ka ba me tu a hou da lo lo bae tu a jama lo atwe chan ni ma mya bu la mya de no le de ta hou la le de wo tai ain ni saut da ri yo ma shi u la twae ye ya do set ta the bae a twae ji do ma set ka ma shi hou la hou da la ba set daw ma shi la chun set daw ma shi u hou la a la myo ri yo ma shi u la atwe chan ne do hou ni da bae no saut phi ma chang ta ka ba lo byo da ri yo ma shi u la เออจ้องตะกาอีจ้องตะกาอีถ้าใบแม้กุฏิบ่ามาไม่สอดอ่ะติสอดผิดมาสอดผิดมาสอตูฤสอดฤโหเปล่าหมดสอดผิดเดอะคาจ้ามาจ้องตะกาบาสออะล่ะบาวิเตจีเวะธรรมไม่สวยเนี่ยหุล่ะสามวยรานี้ลีๆมะเน่ลีนาอีลောက်ถ่าไปสาแจ่มเด้หุเด้ล่ะเจียนสีท้าล่ะบ่เนาะตะยีโนดออแจ่มป่อป่อเด้แจ่มตะใต้มะตันเปียเอ้ยบีสออะล่ะวิเตตะมาฤดีอ่ะฤเวเนาะวิเต ဓာရီတိပကိန်းနဲ့ကပြီးလို့ရှင်တောပနာတွေကလာတော့မယ်တတ္တာခေါင်းသွဲကြီးခေါင်းသွဲကြီးတောပနာစေတသိက်20နဲ့9မှာခေါင်းသွဲကြီးခေါင်းသူကြီးဟုတ်တယ်လားတတ္တာဟိုးနောက်ဆုံးနောက်လိုက်သွားတော့မယ်ပညာဟုတ်လားတောပနာစေတသိက်20နဲ့9မှာတတ္တာအစပြီးပညာနဲ့ဆုံးဟုတ်လားလို့ပညာဆိုသိတဲ့နာတွေကိုသိတဲ့အတွက်လှလာလေးပြောလိုက်တယ်သိတဲ့အတွက်ဗုဒ္ဓလို့သုံးလိုက်တယ် ဘုရားဆရာရဲ့စတရားကိုကြည့်ပညာကိုပြောတာဒါဆိုရင်ကျမတို့ဓမ္မမိတ်ဆွေတို့ဇယက်ခဏထားကျမတို့ရဲ့တဏ္ဍာမှာလောဘအောင်ရှိလားရှိပါဘူးဒေါသအောင်မောဟအောင်ဝိတက်ကောတရားတရားအောင်ဟုတ်ပညာအောင်ရှိတယ်တဲ့ရှိနေပေမဲ့ပင်ကိုယိုးရလူတကာဖြစ်နေကြလူတိုင်းမှာလောဘရှိမယ်အဲ့ဒီပုံကောမှာလောဘပိုကြီးနေရင်လောဘဆရာရဲ့လို့တုံးလောဘဆိုတာအာယုန်တွေမှာအစဉ်အတန်အနှံ့ရတာအတွေ့အထိတွေတွေ့လို့ရှိရင
ตัวเนี่ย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 เนี
အကောင်လုံးအကောင်းအရှယ်ဆိုသူ့အတွက်ပဲဘယ်သူမှမပေးနိုင်အဖေလည်းသတိမရဘူးအမေလည်းသတိမရကိုယ့်အတွက်ပဲဟဲ့ဟင်းတုံးကြီးတွေဆိုရင်အကြီးဆုံးတုံးဒီဘယ်သူအတွက်ကိုယ့်အတွက်ဟုတ်တယ်လားအဲမစွန်းတုံးကြီးဆိုလဲကိုယ့်အတွက်ဟုတ်တယ်လားစသည်ဖြင့်လူရည်လဲသူကဒီနေရာမှာသူကမသူမှမပေးနိုင်ဘူးเนาะဒါကြောင့်ဟလာဝတ်သားကြီးတုံးတုံးရှိတယ်တဲ့เนาะဝတ်သားကြီးတုံးတုံးကိုတော့မောင်ခိလိုက
ဒါကြောင့်ねတကြောင်ဆရာတော်တွေနောက်ကိုလိုက်ရတာမှန်လားလိုက်လို့အလှူပွဲရောက်လာပြီဆိုရင်ဟိုဘက်ကလည်းဘုံကြီးကြောင်းတာဘုံကြီးကြောင်းသားတွေတဝိုင်းဆိုဝတ်သားဟင်းတုံးတုံးဆိုရင်ဘာဖြစ်လဲတတော်ပါးစပ်ထဲကောက်ထည့်လိုက်တယ်တတော်ဟင်းနဲ့ထည့်ထားလိုက်တယ်ဟဲ့လည်းနဲ့ဖိထားသေးတယ်ဟိုတတော်ကတော့ဘာစက်ကလည်းပြည့်နေပြီဒီကလည်းဖိထားဟိုကဘာငါဟာဆိုရယ်လောဘဇေယျကဒါပဲတူတော့နော်လော
ဆိုတော့ ရာဂဇရဲ့ရှိတဲ့သူ အလှလဲကြိုက်တယ် ဒါကြောင့် သွားတာလာတာဆို အလှပြက်မခံဘူး နော် तू ကညင်ညင်သာသာလေးသွားတယ် သူ့ကိုလည်း तू များကြည့်လှနေအောင် तू ကလည်း तू များကိုလည်းလှမှကြိုက်တာ နော် तू ပင်နာမှာရှိတဲ့သူ အချောလေးတွေပဲဖြစ်ရတယ် तू ကလည်းချောချောလေးနေတယ် လမ်းလျှောက်ရင်လည်းလှလှလေးဖနှက်ချွတ်လည်းလှလှတက်တက်ရရက်ကလေးเนาะလမ်းချီတန်ကအစဒုံလုံးနိုင်နိုင်သူမကြိုက်ဘူးတပြည့်စီတန့်ရှင်းနေအောင်လည်းသူကနေတတ်တယ်သူ့အခန်းနေပါလေဆိုလည်းတက်ရက်နေမှသူကလှလှအကုန်ကြိုက်တာအဲ့ရင်တော့မှဝုန်းကနေမအိပ်ဘူးဟလာကလေးလေးနဲ့အိတ်တဲ့သူဆိုလည်းကလေးလေးပေါ်တင်မလေးလွှဲတင်ပြီးရင်ခြေတော်ကလေးကိုသားလေးသိမ်းပြီးတော့မှတေးသေးချာချာလဲပြီးတော့သူကအဲ့လိုအိတ်
ဒီလိုမလားလူတိုင်းမှာဒေါသရှိပေမဲ့ပင်ကိုရိုးရလူတကာဖြစ်နေကြတဲ့ဒေါသပိုကြီးတဲ့အတွက်သူကဘယ်ရမဆိုခုနလောဘသမားကချိုးစိတ်ဤပြခွေလက်တိုင်ဖက်ပလက်လာမြောင်းနေကောက်ဆက်
ဒါပေမဲ့အဲ့လိုမျိုးချိုးစိတ်အီးပြေးကိုလေဒါကောင်သူကြိုက်တယ်နော်ချိုးမစိတ်မအီးမသူဒါပဲကြိုက်တယ်ဒါရာဂစရိုက်ရှိတယ်ကိုယ့်ကိုချိန်ကြည့်နော်ဒေါသတမအဲ့လိုမဟုတ်သူကဘယ်ရမစို့သူစိတ်မရှိဘူးစိတ်မရှိဘူးသူကနော်ဘယ်ရကြိုက်တယ်လဲတွေဗာမသိဘူးသူကပြင်းပြင်းထန်ထန်အာယုံချန်နေပဲသူကကြိုက်တယ် ลั่นช่องเองแล้วตัวล่ะเสียไม่รู้วงไตกงกวนเลยหอดล่ะแต่เปียซี้แล้วแล้วใส่ไม่ใช่เปียนๆๆๆเมเนาะไอ้เองแล้วตัวผุบวยน้องๆเว้ยตัวไอ้เดโหใส่ชุบเสียตัวไม่อยากตัวดอดาเนเนลีผิดโหลชิเลยตัวดอดาปู่จี้เลยหรอล่ะคลุกก็ก็ชั้นตัวโหลคลุกต่ายหนองดีคลุกก็ต่ายอ่ะล่ะสอน้าตะคอกเปลี่ยนต่ายตาอ่ะดอดาเสียไอ้เป้หอดล่ะอะยาตาสอเองแล้วตัวฉินสะงานนี่ตาฤดูจ่ายเลยอ่ะธรรมไม่สิรู้กูปาลาจี้บ่ ဟုတ်ပြီနော်အဲနည်းနည်းလေးမကျေနိုင်ရင်လေသူအသေးအမှတ်ကအရင်များတယ်နော်တော်တော်နဲ့မပြေဘူးအဲ့ဒါဒေါသဆေးရဒါပင်ကိုရိုးရလူတကာဖြစ်နေကြတဲ့ပို့တဲ့ဒေါသမောဟသမားကြတော့ဘာမှမသိဘယ်ရကြိုက်လဲမသိဘူးနော်ဘာကောင်းလဲသူမသိဘူးဟုတ်လားဘယ်စင်းလဲကြိုက်လဲလဲသူမသိဘူးသူ့ကိုယ်သူလဲလှအောင်သူမဝေဘူးသူများလဲလှလားမသိဘာကြီးဝေဝေသူမသိဘူးဓမ္မမိတ်ဆွေများသူ့သွားမပြိုင်နဲ့နော်သူကဘူးတစ်လ
ဖုံးလေးမစင်ဘူးဟုတ်တယ်လားဟုတ်တယ်အဲ့ဒါကိုနဲ့တွေ့တဲ့သားမှတ်နော်အဲ့ဒါမောဟသမားဝိတ္တသမားကြတော့သူကကောင်းရလဲရှိကြရှိမယ်မကောင်းတာသူအတွေးကြလေတဲ့တဲ့ရဲ့ဆောက်သမားတွေကြီးပဲဟုတ်တယ်လားဟိုကကြဲစီဒီကကြဲစီဘာတစ်ခုမှသူကလည်းမပြီးဘူးဓမ္မမေးဆွေများဘယ်ကကြိုက်လဲဆိုဟိုကလည်းကြိုက်တလို့လို့ဒါလည်းကြိုက်တလို့လို့ဒလို့လို့အုပ်စုအဲ့ဒါဝိတ္တနောက်ပြီးနော်တတ္တာ တတ္တာကြတော့ရေရနာ၃ပါးကံကံအကျိုးပေါ်မှာယုံကြည်လေးမြတ်တဲ့တရားတရားအင်တန်ကောင်းနေတယ်။ကောင်းနေတဲ့ကြောင့်ဖရာတရားတန်ခါနဲ့ပတ်သက်လာကောင်းပြီမွန်ပေးတယ်ပဲသူကလှူတယ်။သူကရာဂလိုပဲသူကအကောင်းကြီးပဲ။ဒါပေမဲ့သူ့အတွက်မဟုတ်ဘူး။လှူဖို့တန်ဖို့ရာဂသူ့အတွက်တတ္တာသူများလှူမှာ။နော်ပေးရင်လည်းအကောင်းအမွန်တွေပဲပေးတယ်။သူကိုယ်တိုင်စားရင်လည်းကောင်းကောင်းပဲစားတယ်။သူများကိုပေးလေအကောင်းပဲပေ
ตีตีลิเผ่ไปม่งเป้บ่าสุตีตีลิเผ่ไปเด้เนาะตุ๊ยเอาไปหลูอ่ะบีสุเลยไอ้นี่ดิบาดิเป้ละไม่ก้าวน่ะดิเป้ดาบ่ဟုတ်တယ်လားตัตตะตมะจ้ะတော့อกาหาမျိုးเยนาตုံးมากันตูอ่ะแลโชใส่อีปิขุยแลดูแลใจดาเว้ยဟုတ်ပြီเนาะဒါကြောင့်ตัตตาเน raga sindu so ro ko ko ywe bo jama ro raga la tatta la tatta tatta ko phe ko ko byo da alou lou yi le tu a tat tat ye ye a kong lou da no phaya taw taw yi le da ba nya sa tu a kong lon tan pyet ni yang tu a lou de bodhi ja ro pinya pinya nyan so tu a aman aman chin chain nai de da mae bodhi tama ga le sait imidan to de bodhi tama no lu phyaung sait to sa da de tu a phyaung myaw mae byo de mman mman mae byo de eh da mae tu byo da de ya แจ้งเนี่ยแลแจ้งมั้ยตัวก็เลยปุบๆชุบๆตัวก็วงใต้เจ้ไปตูนี่แต่ดาใบแม้บุฑิธรรมะก็คุณเปล่าซะโดดาเนี่ยบากว่าเลยสอกောက်ฉิ่งมันทองม้าหิ่เฉ็ดเช้งเปลี่ยนเลยแค่ท่านจีนจันทร์จีไม่ศีวตูแลบาใจเลยสอชินางานาไส้ตาใจเด้สอรอเสยไย 6 ขุสิได้แท้มาเด้มะก้องเสยไย ဒီလေးခုဒီမကောင်းစရိုက်ကောင်းတဲ့စရိုက်ကြတော့နှစ်ခုယူတဲ့အတွက်ဒီစရိုက်တွေကပယ်ဖြောက်ရမယ်သဘောရှိပါတယ်ဒါကကြတော့တိုးွားလောက်ရမှာဖြစ်တဲ့အတွက်ဒီနေရာမှာလူတိုင်းမှာလောဘရှိပေမဲ့ဘာလို့စရိုက်ဖြစ်လဲဆိုရင်ဒီနေရာမှာဒီလောဘလေးကျမတို့ဖြစ်လာရင်ခုလောလောဆယ်မှာကိုယ်မှာရာခစရိုက်မရှိပေမဲ့လောဘလေးစဖြစ်တယ်ဖြစ်လာတာကိုခဏခဏဖြစ်ပါမြိုင်အဲ့ဒါထုံလေလို့တုံးလောဘ เนาะลောဘသိမ့်ပတ်ရမှာလားပယ်ရမှာလားပယ်ရမှာကိုမပယ်ဘဲနဲ့တိုင်းအထုံเนาะအထုံကနေပြီးတော့အလိအလိကနေဝါဒနာဝါဒနာကနေဇယားလို့ပြောင်းသွားတယ်ဒါကြောင့်လောဘတို့ဒေါသတို့အဆရှိတာဒီမကောင်းတဲ့တရားတွေဘာဖြစ်လဲဒေါသဆိုတချို့ပြတော့ပြတော့ပြတော့ဆိုအဲ့ဒါဘာလို့ထုံနေပြီ เนาะตะคุกๆส่วนจัญญันตันตันပြောတယ်ထုံနေထုံနေနောက်ပိုင်းကျအလိပါွားပြီနောက်ဆုံးဟဟလာလောဘမဖြစ်ရရင်မနေနိုင်ဒေါသမဖြစ်ရင်ဆိုဝါဒနာနောက်ဆုံးဇယဇယဖြစ်ရင်ราคะဒေါသမောဟဝိတ္တတို့ဒီပယ်ရမှာဖြစ်တဲ့အတွက်ကြောင့်ကမ္မထံနေအာထုတ်ရင်စန့်ကျင်ဘက်တွေအာထုတ်ရတယ်ราคะသမလှလာလေးတွေအင်မတန်ကြိုက်တယ်ဒါပေမဲ့သူအာထုတ်ရရင်မလှတဲ့အာတွေအာထုတ်ရအတုပါ
kaya kata tadi. Hobi no. Dosa sama tuah bahmasu dosa tuan ni jina. Kalau tu dosa tuan siapa begitu meyang. Aduh bah kemacam tuah biji. Aduh bah tuah kai miro bau ni mah. Tadi tu begitu biar tu cawar. No, tadi tu jalo bale. Yang kata ini leba ye. Apa minyak leba siapa biar. Mau ada macam jalo, tujuh wujud sama, so bangun ni leh dua belum miao, kem katai ni baris, so leh belum miao. Tu jaya, wili tuali sura liu biar, wujud le wili tuali sura biar, hobi no. Nau dekhu, tada jalo, jadina doma kengai jo, yongji le dua, nau dari sebaraya, boda nau dari ani, dewa dati cakup biar, bodi saya jalo tua. Kekere kemacam ni tu nyan doli ni nene amuri so senang ini nyan dolo tu jalo acai ni biar di negara acai kemacam ni biar. Kadang body saya soye, another di sebaraya ni banyak gongo senjine ubatama, tejigo senjine merana, pilusi nautin ome ahari beri gula dinya sedu dadu out, ari legu atuar, kadang cawon saya ni dua biji pebare, jadi demare nau bama sebame.